โยกมาเป็นมาสายเสียถ้าได้ดาอุตุขากะเสียจิอุตุขากะปมาเป็นตะบีลงอเมเน่ဆိုပြီးတော့သူကဟောပြောဝဲတွေလုံနေတယ်မိဘဂျေဇုခစ်လူငယ်တွေမိဘကြည်ပြီးတော့မိဘကိုဂျေဇုဆ่าရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့အဲ့ဒီအမေနေ့ဖြစ်ပေါ်အောင်တပည့်တော်ဆောင်းမတွေလည်းရည်တယ်တဲ့ဟောပြောပွဲတွေလည်းလုပ်ပါတယ်တဲ့ဆရာတော်ဖရာတို့ကလည်းပဲခစ်လူငယ်တွေမိဘဂျေဇုသိအောင်ကူညီပြီးတော့ဟောပေးပါဖရာလို့ဆရာယူဥဒုကကမန္တလေးလာတော့တို့ကိုလျှောက်တယ်အဲဒါကြောင့်ခဏညမင်းတို့လူငယ်တွေလည်းများတယ်အဲ့ဒီမာလူဘောဓကတုတ်တံမိဘကိုကျေးဇူးဆရမယ်ဆိုတော့တုတ်တံကိုငါဟောမယ်။ gain လိုက်ဆိုစားမိဘကိုပင်ဥစ္စာမြန်မာဥစ္စာမြန်မာခင်မင်းမြလေးခင်မင်းမြလေးသားတို့မွေ၏သားတို့မွေ၏သမီးတို့မွေ၏သမီးတို့မွေ၏မဲ၍မရှိမဲ၍မရှိသမီးတို့အားသမီးသာလီသမ္ပာနိယသမ္ပာနိယမကတ်တုံလျံမကတ်တုံလျံရှောင်းညကွင်းဤရှောင်းညကွင်းအဲအဲ့ဒါမင်းတို့မဂရိဝလင်္ကာဟုတ်လားအဲ့ဒီမဂရိဝလင်္ကာမန္တိဆရာတော်ဘုရားကြီးကမင်းတို့အခုခစ်လူငယ်တွေကိုကြည်ပြီးရေးထားတယ်လို့ဖြစ်နေတယ်ခစ်လူငယ်များဟာမိဘတောင်မှပစ္စည်းရှိမှပြုစုလုပ်ကျွေးခြင်းနဲ့အမေဖေကမိဘကပစ္စည်းမရှိဘူးဆိုရင်မတွေ့အောင်ကိုရှောင်ပြီးတော့နေကြတယ်တဲ့။ဘာဖြစ်လို့လဲဆိုရင်အမေအဖေအိမ်လာအိမ်လာရင်ချေနှိုးငားနှိုးအဲ့ဒါလိုစိတ်တွေနဲ့မတွေ့အောင်ရှောင်ညကွင်းညတယ်တဲ့။အဲဒါတစ်ခေါက်လိုက်ဆိုမိဘကိုပင်မိဘကိုပင်ဥစ္စာမြန်မာဥစ္စာမြန်မာခင်မင်းမြလေးခင်မင်းမြလေးသားတို့မွေ၏သမီးတို့မွေ၏မဲ၍မရှိသမီးတို့အားသမီးသားလေးသမ္ပာနိယမကတ်တုံလျင်ရှောင်းညကွင်း၏အေးမင်းတို့လူငယ်တွေအဲ့ဒီကမဂရေဝလင်္ကာတိုင်းမဖြစ်စေခြင်းမူမိဘရဲ့ကြည်စုကိုတိတတ်တဲ့လူငယ်တွေဖြစ်စေခြင်းနဲ့ဒါကြောင့်မာတုဘောဇကတုတ်တံဟောမယ်။ကဲဆိုစမ်းမိဘသမီးသားနှုတ်ဦးကြာဝိတရားကိုယ်စီရှိကြသည်မိဘသမီးသားနှုတ်ဦးကြာဝိတရားကိုယ်စီရှိကြသည်မိဘသမီးသားနှုတ်ဦးကြာဝိတရားကိုယ်စီရှိကြသည်ကဲမင်းတို့ဒီလင်္ကာတော့ရပါလိမ့်မယ်ဆိုကြည့်စမ်းမိဘသမီးသားနှုတ်ဦးကြာဝိတရားကိုယ်စီရှိကြသည်မိဘသမီးသားနှုတ်ဦးကြာဝိတရားကိုယ်စီရှိကြသည်မိဘသမီးသားနှုတ်ဦးကြာဝိတရားကိုရှိရသည်။အေးမိဘကလည်းသားသမီးပေါ်မှာပြုစုစောင့်ကြောင်းရမယ်ဝိတရားရှိတယ်။အဲ့ဒီဝိတရားကြတော့မိဘတိုင်းမိဘတိုင်းကြည်ပြင်းတဲ့မိဘများတယ်ကွာ။မကြည်ပြင်းတဲ့မိဘကအမတန်ကိုရှားပါပါပဲ။မင်းတို့သားသမီးကမိဘကိုပြန်ပြီးတော့ပြုစုစောင့်ကြောင်းရမယ်ဝိတရား။အဲ့ဒီဝိတရားကြတော့မင်းတို့အခုခေတ်သားသမီးတွေကြည်ပြင်းတဲ့သားသမီးအမတန်နှဲပါသွားပြီ။ဒါကြောင့်မင်းတို့ခစ်လူငယ်တွေခစ်သားသမီးတွေမိဘကိုပြုစုလုပ်ကျွေးတာဝန်ကျေဖို့အတွက်မာတုဘောဓကတုတ်တံဘုရားရှင်ကဒီတုတ်တံမှာဒိဏံဘက်ကွေနသုပတိကာရံဝရာမိလောကမှာကျေစုဆက်လို့မကုံနိုင်တဲ့ပုဂ္ဂိုလ်နှမျိုးရှိတယ်တဲ့ဘာလို့လဲဆိုရင်မာတုသပိတုသအမေနဲ့အဖေဧကေနဘေကဝေအန္တေနမာတရံပရိရေယဧကေနအန္တေနပိတရံပရိရေယဝိတတတာယုကောဝိတတတာဇီဝီအတ္တတရားဓမ္မဖြစ်တဲ့ပုဂ္ဂိုလ်ဟာအနစ်တရားကာလပါလုံးအမေဖြစ်တဲ့ပုဂ္ဂိုလ်ကိုပကုံးတစ်ဘက်မှာထမ်းအဖေဖြစ်တဲ့ပုဂ္ဂိုလ်ကိုပကုံးတစ်ဘက်မှာထမ်းပြီးတော့မိဘကျေးဇူးဆတ်တော်လဲမိဘကျေးဇူးမကုံဘူးတဲ့
ปกุมอทังอุเนลาตรอโตสานีตังอุสาดนะปริมัตตนะนาปนะตัมบาหานีนะปกุมอทังมีจิตุสังเนโมบูเดอุสาดนะอมุญนันตาเล่นเฉเปจินมินุสังคูยอปมาปียออคุโลกากะสงนยงตะบางตะกูกะสงนยงบ่ปูเดละเรมาขันธากูกะมีบะขันธากูกะชวยฤทถดออะไม่ถั่วบูล่ะถั่วดล่ะไม่ถั่วบูล่ะเฮ้เออดูอนันโซดิเปี่ยวตัวอ๋องตนคายีเลนะตะผู่ยีเจเลมีบะกูเล่นไปดาอะอุสาดนะขอเรกว่าหอล่ะยอมีบะญาณมาญาณมาซุโลมุนาปนะยีบุยีเอชูยิไปเจนเนี่ยปูได้อาคามายีเอเนี่ยซะไปတော့มีบะกูยีชูไปเดอีเดอาคาจาတော့ยีนุ้ยเนี่ยซะไปတော့มีบะยีชูไปเดอะไรนาปนะนาวตัมบาหนะอจ้อกูซ้วยซั่นไปเจนเนี่ยอัตตจีลาတော့อจ้อเตนนาတော့อจ้อตัตตาတော့ผิดตัดเดเออดูอจ้อเด่นอจ้อเด็ดๆอาคาเต็นเน่อจ้อเปี่ยวตั้วอ๋องซ้วยซั่นเป้ดาโกตัมบาหนะโลขอเด้เออดูอุสาดนะปริมัตตนะนาปนะตัมบาหนะโซเด้กฤษะ4မျိုးเน่นิบา2บาโกอเนตยากาลปาลุปิสุลุจ้วยตอแล้วเวนิบาเจซูมะกုံมูเด้โตพะยาจิงกาฮ้อเด้ไกลไลซูซันมีโกเล่ยามีโกถ้าโกละเวถ้าโกละเวไกลฉีซ้วยละเยไกลฉีซ้วยละปะคงแท้เวปะคงแท้เวอะแตยาไตอะแตยาไตมะม้งหน่ายเบมะม้งหน่ายเบซ้องไดวะตั้วซ้องไดวะตั้วลุจ้วยญาลีลุจ้วยญาลีมวยพวาไตจูมวยพวาไตจูชีเตนพุทธิชีเตนพุทธิเยซูกုံใหญ่เยซูมัสสะနိုင်ခဲ့မัสสะနိုင်ခဲ့အဲအဲ့ဒါခုနကကပါဠိတော်ကိုမိညာပြုတ်ပြီးတော့ရေးသားထားတဲ့ကိုကံပြုတ်လင်္ကာတို့နည်းနည်းပါးပါးတော့ကြားရင်လည်းကြောက်မှာပေါ့ကွာမြန်မာသားလိုက်စားတဲ့ပုံကိုယ်တွေဆိုရင်ဟုတ်လားကိုကံပြုတ်တို့ဆိုတာနာမည်ကြီးပေါ့ပါရမီမတည်နဲ့ကိုကံမစမ်းနဲ့ဟုတ်လားပြုတ်တွေကခက်လုံးလို့ပါရမီပြုတ်ရလဲခက်တယ်ကိုကံပြုတ်ရလဲခက်တယ်ဒါကြောင့်ပါရမီမတည်နဲ့ကိုကံမစမ်းနဲ့တဲ့အဲ့ဒါကိုကံပြို့ဟုတ်လားအေးအဲ့ဒီပြို့လင်္ကာကတော့မင်းတို့ဆယ်ကောက်ချပေးလဲမရပါဘူးမရဘူးဝင်လားဟမ်အဲမရတာအတူတူအချိန်ကုန်တယ်ငါလည်းမောတယ်ဟုတ်လားကဲတစ်ခေါက်ဆိုတော့နော်အေးဒါပြန်ကောင်းပြီတပည့်တော်တို့ဒီတဲ့ကျေးဇူးဆပ်ပါအောင်မယ်ဒီကဘာပေါ်မှာရှိတဲ့အနိုင်နိုင်ငံကအစိုးရတွေကိုတပည့်တော်တို့နိုင်အောင်စစ်တိုက်မယ်နိုင်အောင်စစ်တိုက်ပြီးတော့တပည့်တော်တို့ရဲ့မိဘနှစ်ပါးကိုတကဘာလုံးအုပ်ချုပ်တဲ့စေကြာမင်းယာဒုစည်းစိမ်ရရှိအောင်တပည့်တော်တို့သားသမီးတွေကဆောင်ရွက်ပေးမယ်ခင်ဗျာအဲ့ဒါလို့ဆောင်ရွက်ပေးရင်ကောမိဘဂျေစုကိုမလာဆိုတော့မြတ်စွာဘုရားကနဝရာမိမိဘနှစ်ပါးကိုစေကြာမင်းယာဒုစည်းစိမ်ရရှိအောင်ဆောင်ရွက်ပေးတော်လဲပဲမိဘကျေးဇူးတရားမကုန်ဘူးတဲ့။ဘာဖြစ်လို့တို့ဘုဗ္ဗကာရဘိက္ခူမာတာမိသတို့ပုဒ္ဒနာမိဘများဟာသာသမီများတို့သိကျေးဇူးများတယ်။ဘာဖြစ်လို့ကျေးဇူးများတော့တို့အာပါဒကာကြီးပြင်းရွယ်ရောက်လူလားမြောက်အောင်စောင့်ရှောက်ကြတယ်။မင်းတို့အခုဒီတရားနာတဲ့ပိဋကတ်တွေမှာအသက်အရွယ်အမျိုးမျိုးပါတယ်။20 30 40စသည်ဖြင့်အသက်အရွယ်အမျိုးမျိုးပါတယ်။အဲ့ဒီအသက်20ရှိတဲ့ပုဂ္ဂိုလ်အသက်20ထိအောင်နေနိုင်တာမိဘကငယ်စဉ်တုန်းကစောင့်ရှောက်ခဲ့လို့မွေးပြီးပြီးရင်ပြစ်ထားမယ်အဲ့ဒီကလေးငယ်မင်းတို့အသက်ရှင်မှမလားဗန်နီးနဲ့မှမရှင်နိုင်ဘူးကွာဒါကြောင့်အာပါဒကကြီးပြင်းရွယ်ရောက်လူလားမြောက်အောင်စောင့်ရှောက်ကြတယ်ဒါကြောင့်လည်းမိဘကျေးဇူးကြီးတယ်ဘောဓကနှုတ်ကြိုတိုက်ကြွေးမွေးမြူကြတယ်တဲ့မင်းတို့ကဒီတရားနာနေတဲ့ပိဋကတ်ထဲမှာမိခင်ရဲ့နှုတ်မဆိုးတဲ့ပုဂ္ဂိုလ်အင်မတန်ရှားပါလိမ့်မယ်ရှားသလားမရှားဘူးလားအေးလူတိုင်းလူတိုင်းမိခင်တို့ဆိုဘူးလေဒါကြောင့်ပောတကမိဒီနှုတ်ကြိုတိုက်ကြွေးမွေးမြူကြတယ်ဒါကြောင့်လည်းပဲမိဘဟာကျေစုများတယ်နောက်ဣမတလောကတဓာတေတာရာဒီလောကကြီးရဲ့အကောင်းဆုံးမှန်သမျှကိုပြတတ်တယ်တဲ့မိဘက
เมื่อเช้าทราบอีกแล้วถ้ากักตัวถ้ากักอากุตัวทราบดีเพียงกลิ่นกูน่าเลยอ่อนเต็มไปหมดละเอ๊ะถ้าจะมาดูมีบ้านหน้าบ้านฮะแต่กูจีจูมีอะไรเลยจีจูมีอะไรนู่นพยายามจะพยายามดีขอบเบกไว้มาดับไปดูหน้าดีกว่าสนั่นเนี่ยพยายามพยายามส่วนยังโม่บ่โม่ไม่จีเนี่ยพยายามดีก็พยายามกูเบื่อแล้วโม่ฟูเลยมีบ้านหน้าบ้านกูเป็นพยาชิงอ่ะพี่มาลูกคงเดินไปรอฮอเลยเอาละแต่เป็นพี่มาพี่ก็พี่มาเนี่ยลูกพี่ก็มีบ้าไปลูกดูเลยสุดพยาชิงอ่ะพี่มาโน่พี่มาพี่ก็พี่มารู้ดีแต่ถ้าตัวบ่าวนาไม่ด่ากรุณามุริดาอุบกัสโอเดพี่มาสุดียาลีบากูอาวิจารณ์ดามาสุญญากงดีพี่วิรานียาดานีดานยากงนึกเดือดาดาดูดูมาดาวิจารมีบารุดีปุ่นเดือดดาดมีรูอบอนายแต่ดาดูบาวนาเมตากรุณามุริดาเวกาสุดาเจมาสุดียาลีบากูอาวิสันดามสุญญาคงดีพี่เวรันดีมุจามาดเวนิทัยญาบาเบกงดดีเอพยามาดีกาพยามาเนี่ยกาเมตตากรุณามุริดาอุปขาสุดะพยามาสุดียาลีบาเนี่ยนิทานดลูเบ้เลยมีบาดีกาเลยตุตาดมีบ่มาเมตตากรุณามุริดาอุปขาสุดะพยามาสุลีบาเนี่ยอเมียดันนิทานเนี่ยอดเวมีบาเนี่ยบาฮาพยามาเนี่ยอลาดันตูเรลูพยาชิงาฮอรากว่าไงไรสุดะพยามาอลามีบ้านยาหยุดว่าอยู่ดีบ้างธรรมะอัลลาห์มีบ้านยาหยุดว่าอยู่ดีบ้างสุจันต์ดงก็เอ๊ะพญามาพี่ก็พญามาโกโยธีซะโลเว้ยมิบะโกแลโยธีบาเด้เมนุสาเปผัดเด้เตียนาเด้โซราดีสาเปผิดบ่อยาเทตะโกแลจี้ยาเด้วะดีสาเปดีตกดันผิดดากะอินเดียနိုင်ငံพญาศิญละแต่ตรงกะอินเดียနိုင်ငံตะနိုင်ငံลงกะพญามาโกโกเวเด้ဟုတ်ล่ะถ้าอย่างโหลพญาศิญกะตูรุโกเวเด้พญามาเน่มีบ้ากูอลาตระนดูเรลูฮอร่ากว่าฮอล่ะไอ้รสที่ตุ๊ดดันผิดบ่อยาเดต้ากูเลยจี้ยาเลยไอ้เดต้ามาพญามากูหลู่ด้านโกกวยเรอด้วยพญาชิงกะมีบ้านบ้าหาพญามาเนอลาตระนดูบาเรลูกုံตินพี่รอฮอร่าดาเพียงมีบ้านบ้าหาตาตมีอบอมาဒီမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့ဗြဟ္မစုံတရား၄ပါးနဲ့အမြဲတမ်းနေတိုင်းနဲ့ဘယ်ချင်းကမေတ္တာစတင်ဖြစ်တယ်လဲဆိုတော့ဘုရားရှင်ကဟောတယ်ဒါရကတတုငယ်ဤကုသိကတကလေဝါနတိသောခာ၌ကရာဘေခာ၌အာရောဂအနာရောဂမရှိသောပရိပုန်နေကပြည့်စင်ကံပြည့်စုံသောအင်္ဂါကြီးငယ်ရှိသောဗုဒ္ဓကံသားငယ်သမီးငယ်ကိုပဋိဒ္ဓါမမြင်ကြရကုန်ဟာမည်ဤတိဤသို့မာတာပြုနာမိပါတို့ဟာမေတ္တာစိတ်တံမေတ္တာစိတ်တိဩပိသတိမௌဇာမတ်ွေဖြစ်ပေါ်၍လာခဲ့ပါပေတတိဧဘယ်ချင်းကမေတ္တာစိတ်စတင်ဖြစ်တယ်လဲဆိုရင်ဒါရကတကုသိကိတကာလေးတဲ့ကလေးငယ်ကိုဝန်လွယ်တဲ့အချိန်ကစပြီးတော့မိဘနှစ်ပါးဟာမမြင်ရသေးတဲ့သာသမီပေါ်မှာမေတ္တာစိတ်တွေတဖွာဖွာဖြစ်ပြီတဲ့ဘယ်လိုဖြစ်တော့အာရောဂံငါသာသမီလေးမွေးဖွားလာတဲ့အခါယောဂါကင်းကင်းရှင်းရှင်းနဲ့မွေးဖွားလာပါစေကဲမင်းတို့စဉ်းစားကြည့်မိပါတယ်မိပါတယ်အဲ့ဒီစိတ်ရှိသလားမရှိဘူးလားအဲ့ဒါမေတ္တာစိတ်ခေါ်တယ်ကွာဟုတ်လားခိုင်းလိုက်ဆိုလားကိုဝင်ဒီယာမွေးဖွားလာယောဂကင်းပါစေယောဂကင်းပါစေအဲအဲ့ဒါလိုစိတ်ထားရှိတာမေတ္တာစိတ်တဲ့နောက်ပရိပုန်နေကပြည့်စင်ကငါကလေးလေးမွေးဖွားလာတဲ့အခါအင်္ဂါခြေလက်ပြည့်ပြည့်စုံစုံနဲ့မွေးဖွားလာပါစေမင်းတို့မိပါတယ်မိပါတယ်အဲ့ဒီလေးရှိသလားမရှိဘူးလား
เอราเมตตาสิทธิ์ขอเลยกว่าหอล่ะเมนูหลุดาမိဘကိုမဆိုထားနဲ့မင်းတို့ဒီတိရစ္ဆာန်ပြတဲ့နမကြီးတကောကလေးလေးကြလာတယ်မွေးလာတယ်မွေးလာတယ်ဆိုရင်အဲ့ဒီနမကြီးကမွေးကာသကလေးလေးကိုနွားကလေးကိုတကောင်လုံးရှာနဲ့ရှောက်ရတယ်ပရမဆိုရပါသောကမျက်လုံးရတဲ့ငါမွေးဘွားလာတဲ့နွားကလေးမှာမျက်လုံးမှာပါရလားဟဲ့သိကျင်လို့မျက်လုံးရတာနောက်နရရတဲ့နရမှာပါရလားဟဲ့ပေါ့အဲ့ဒါ၄သိကျင်လို့အေးတကောလုံးရှောက်ပြီးတော့ရက်တယ်ဆိုတာငါမွေးဘွားလာတဲ့နွားကလေးမှာငါသားသမီးကလေးမှာအင်းငါခြေလက်ပြည့်ပြည့်စုံစုံပါရလားလို့သိကျင်လို့အဲ့ဒါနမကြီးကမွေးကာသနွားကလေးကိုတကောင်လုံးရှာနဲ့ရက်တာတဲ့တို့စားပေးမှာဆိုတယ်ဟုတ်လားဒီတော့တိရစ္ဆာန်ဖြစ်တဲ့မိဘတော်အင်းငါခြေလက်ပြည့်ပြည့်စုံစုံမွေးဖွားလာစေခြင်းနဲ့ဆိုရင်မင်းတို့လူသားဖြစ်တဲ့မိဘကပိုးပြီးတော့အဲ့ဒီစိတ်ဓာတ်မပြင်းထန်နေဘူးလားအေးမတော်တဆပေါ့သားသမီးလေးကမွေးလာတဲ့သားသမီးလေးကလက်တစ်ဖက်မပါဘူးဆိုရင်မိဘဖြစ်တဲ့ပုဂ္ဂိုလ်မိထွန်းမာတယ်ငိုပဲမျက်ရည်ကျရှာတယ်ငိုရှာတယ်ငိုသလားမငိုဘူးလားအဲ့ဒါမေတ္တာစိတ်လို့ခေါ်တယ်တဲ့အင်္ဂါခြေလက်ပြည့်ပြည့်စုံစုံနဲ့မွေးဖွားလာပါစေဆိုတဲ့မိဘစိတ်ဓာတ်ဟာအဲ့ဒါမေတ္တာစိတ်တဲ့ gain light ဆိုကိုဝန္တိယကိုဝန္တိယမွေးဖွားလာအင်္ဂါခြေလက်ပြည့်စုံပါစေမေတ္တာစိတ်ဓာတ်မိဘများထင်ရှားဖြစ်ခဲ့ပြီအေးအဲ့ဒါမေတ္တာစိတ်တဲ့ gain ဒါဖြင့်ဘယ်ချိန်ကกรุณาสิทธิ์สติဖြစ်တယ်လဲဆိုတော့ဘုရားရှင်ကဒါရကတသူငယ်ဤဩဒါနာပြဏကလေးပက်လက်ဣတသောချိန်ကာ၌ဥกายတံတို့တိတံဒီတော့ကကရတိပြိပြိမင်ကုလိဤဇဘိုးတို့တိတံဒီတော့ကကရတိပြိပြိမကတိမက်ချင်းတို့တိတံဒီတော့ကကရတိပြိပြိဒုက္ခတေယယပိလိတော့အိယာနဲ့စိတ်တမကြတိပြိပြိဒါရကောကလေးငတိပရောဒတိငိုကြွေးဤတတ္တထိုကလေးငိုက်တတ္တံကိုတံကိုတတ္တဝါကြသုတ်တဝါကြရ၍မာတာပိဏာမိဘတို့အားကာရုဏ်ညာကရုဏာစိတ်သည်ဥပိသတိမௌဇာမတ်တွေဖြစ်ပေါ်၍လာခဲ့ပါပေတည်းသည်ဘယ်ချိန်ကကရုဏာစိတ်ဖြစ်တယ်လဲလို့ဆိုတော့ဒါရကတဩဒါနာကေတယနာကာလေးတဲ့ကလေးငယ်ကိုပကတဲ့သိထားတယ်သို့မဟုတ်ကြမ်းမြင်မို့သိထားတယ်ရှင်တို့ကြဘိုးတို့ဟုတ်လားဒီတန်းတို့ကဝန်ကြိုက်တဲ့အတွက်ကလေးငယ်ကရတော့ငိုမယ်ကဲအခုကတော့မင်းတို့ဗောဒီစင်ကာပူနိုင်ငံကတော့ရှင်ကလုံးဝမရှိပါဘူးဟုတ်လားတို့ဗမာနိုင်ငံကရှင်ကမရှိဘူးလားပေါ်တယ်ဝဟုံမှာကတော့ဟုတ်လားကဲမင်းတို့စင်ကာပူနိုင်ငံကတော့ချင်းမရှိပါဘူးချင်းမကြိုက်ဘူးဂျပိုးမကြိုက်ဘူးဒါဂျပိုးလည်းမရှိဘူးဟုတ်လားအေးချင်းတို့ဂျပိုးတို့မကြိုက်ဘူးဒါဒုက္ခတေယာယပီလီတော်တဲ့အိယာနဲ့စိတ်တိုင်းမကြလို့တဲ့ဆိုရပါစို့ကလေးငယ်ကခေါင်းအုံနှိမ့်နှိမ့်ကြိုက်တယ်အမေဖြစ်တဲ့ပုဂ္ဂိုလ်ကခေါင်းအုံမြင့်မြင့်ကြီးပေးထားမယ်ဆိုရင်သူစိတ်တိုင်းမကြတော့ကလေးငယ်ကမငိုဝေဘူးလားကဲဒီကောင်းကလည်းသူ့စိတ်တင်းကြပဲထားပါကွာဒါပေမဲ့သူ့ရဲ့အိယာအောက်ကဒုက္ခလေးသုံးမုတ်ခဲကလေးခိုးလို့ခုလို့ဖြစ်နေမယ်အဲ့လိုခိုးလို့ခုလို့ဖြစ်နေတော့အခမ်းရဆိုးတော့အခမ်းရခက်တော့ကလေးငယ်ကကလေးငယ်ကမငွေဘူးလားအဲကျို့အိယာအောက်ကဒုက္ခလေးရှိတယ်ပြလို့ပြောတာရလားအဲမပြောတာဘူးအဲ့လိုငိုတန်ကြတော့မိဘမှာကာရုဏ်ညာကရုဏာစိတ်ဖြစ်တယ်တဲ့မှန်လားကွာအေးမှန်တယ်။ gain light ဆိုငိုဆံကြရာငိုဆံကြရာကရုဏာကရုဏာမှန်စွာဖြစ်ပေါ်သည်မှန်စွာဖြစ်ပေါ်သည်အဲဒါတွေမင်းတို့အဆိုမကန်ဘူးကြာနေမှာဆိုလို့ငါကမင်းတို့တဏှာကြီးပဲဟောမှာဟုတ်လားအေးသိကြာနေမှာဆိုလို့အဲ့ဒါတွေကိုပြန်များအဆိုမကန်တာသူတို့ကက်ဆက်ဖန်တာဓမ္မကွာဟုတ်လားအဲဖန်တာရင်အဲ့ဒီဂွေလေးကမင်းတို့ယူပြီးတော့နာပေါ့ကွာဒါပြန်ဘယ်ချင်းကမုရိတာဖြစ်ပေါ်တယ်လဲဆိုတော့ဘုရားရှင်ကဟုတ်တယ်လောဘနိယဝယတမင်းချစ်ပွဲကောင်းသောအရွယ်၌အာဒဝိတဝဝိတဝိတဝကိရဏကာလေဟိုဒီဒီပြည့်လောကစားရည်နေသောခါ၌ဗုဒ္ဓကံတန်းငယ်သမီးငယ်ကိုအလောကိတဝါကြည့်ယူ၍မာတာပိဏာမိဘတို့စိတ်တန်စေသည်မူရကနုညာလာသည်
อาโมดีดาบโมดีดาวามโยวานาพีดาดิฮอดิบีตราดูกาเนมุริดามุริดาเสดีโอเบซาดีมูจามาดเวพีบอยลาเกบาเบดดีเอเบจงามุริดาพีดเลสุยกลิงเงินดาดงเนดาเมนุนันเนดาดงเนดาสุยมาบิกลาบิกลาเนอเมฟิมขอราบูลากลิสุรากว่าเมนุมวยบีคนละศิลาลอสุยเลเวตวาดละมาดวาบูลาดวาเรอันนี้เลเวตวาญาคันนี้บีโรกลิกาตุโกตุอาสานเนอันนี้เนมัตตายาจีเมเอดโลมัตตายาจีเยเมนุมีบาริบาบโยโรยันนายเบยันนายเบเนี่ยเบียวดลามเบียวล่ะมิโนสังกูโรไม่ได้บุกว่าดูบะมาบีโรเบียวล่ะเว้ยเอาล่ะเอ๊ะกะเลกะเลเวตวายากะนี่พี่รอตุโกตุอาสันเนี่ยอันนี้เนี่ยยัดจีรอยันนายเบยันนายเบเนี่ยมิโนมีบะดิกะไม่เบียวล่ะเอ๊ะยัดยากะนี่พี่รอตุโกตุลั่นจีเดตะลั่นนะลั่นเอดโลลั่นจีรอแลมิโนเบลุเบียวโดลั่นนายเบลั่นนายเบเนี่ยไม่เบียวล่ะပဇက်ကလည်းလှမ်းနိုင်ပေလှမ်းနိုင်ပေလို့ပြောတယ်လက်ကလည်းကာထားတယ်ကာလားမကာဘူးလားဘာလို့လက်ကကာတာတော့အဲလဲသွားမှာဆိုလို့ဟုတ်လားကဲအဲ့ဒါလို့လက်ကထားတဲ့တက်ကသတိမေသတိမေသွားရင်ကလေးကလဲသွားတယ်တပါတော့မိဘကသတိမေသွားလို့လဲသွားတယ်လဲသွားရင်မင်းတို့ဗမာပြည်လူတွေဘာပြောတော့ဟာငါသားကြီးကခုံးတော့ကွာကြံစည်သားကြလို့ပြောသလားမပြောဘူးလားပြောသလားမပြောဘူးလားကွာဟမ်เออပြောတယ်กว่าကလေးမြောက်ပေးတာရှင်တင်သားတာသူလည်းမသိဘူးဟုတ်လားမိဘကိုယ်တိုင်ကသိရလားပကံကိကပေါ်တဲ့ရှင်တင်သားဘယ်သိမှာတော့วะဟုတ်လားဒါပေမဲ့မိဘကမြောက်ပေးတာကလေးကိုအေးအဲ့ဒါလို့နဲ့ခုနကနှစ်နှစ်သားသုံးနှစ်သားရကြဘောလုံးနဲ့ကစားနေပါပြီဆိုပါတော့ဟုတ်လားအဲ့ဒါလို့ကစားနေလို့ရှိရင်မင်းတို့ဘာပြောတော့ဟာငါသားကြီးကတော့ရကွာပီတိကြလို့ပြောသလားမပြောဘူးလားပီတိဆိုတာဘယ်နဲ့ငါးတော့วะဟမ်มาดอลาร์เหมือนกันปีเลียบาผิดตัวတော့နောက်ရဲ့ဟဲ့ဝင်ကြီးမရှိဘူးလားဟမ်အေးအာကာသဝင်ကြီးဖြစ်တယ်မင်းလည်းဘောလုံးမကြည့်တယ်ငါကမကြည့်ပါဘူးကငါကစာဖတ်တာဟုတ်လားမင်းငါတခါမှမကြည့်ဘူးဟုတ်လားအဲစာတော့ဖတ်တယ်တော့စာဖတ်လို့မသိနေတာအေးကလေးကဘောလုံးကလေးနဲ့ကစားနေပြီဆိုတော့မင်းတို့မိဘနှစ်ပါးလုံးဝမ်းမြောက်ဝမ်းသာမရှိဘူးလားအဲ့ဒါမုရိဒာစိတ်လို့ခေါ်တယ်တဲ့ဟုတ်လားကိုင်းလိုက်ဆိုကစားနေရာမြင်တော်ခါမုရိဒာဖြစ်ပေါ်သည်ဟုတ်ပြီဘဲခြင်းကဥပိ္ပကဖြစ်ပေါ်တယ်ဆိုတော့ဗာတိယကအာဃာရံဣဇာဝဒနာကလေတီးကြအိမ်ခွဲ၍နေတော်ခါ၌ဒါနီဣဒာနီကုကံနောအာမကံငါတို့ဤပုတ္တကောတာငဲသမိငဲသည်အတ္တနောမိမိဓမ္မတာယသဘောအပြင်ဇီဝိတုံအတ္တမွေးခြင်းငါတကောတိစွန့်နိုင်ပေပြီဣတိဤသို့မာတာပိညုနာမိပါတို့အားမစ္ဆာတဘာဝလေးလူသောသဘောတိဝါဥပ္ပကစီတိဩဝေဇတိမௌဇာမတ်ွေဖြစ်ပေါ်၍လာခဲ့ပါပေတတိအဘေခြင်းငါဥပ္ပကဖြစ်ပေါ်တယ်လဲဆိုရင်သာသမိကတက္ကသိုလ်ကဘွဲ့တွေပါရယသူ့အလုံးနဲ့သူဖြစ်နေပြီမိဘကိုအာမကိုရတော့ဘူးဆိုလို့ရှိရင်အဲ့ဒီချင်းကမင်းတို့မိဘတွေဘာပြောတော့တို့အကြီးကောင်းကြီးတွေကတော့စိတ်ကြရပြီဟေးသူ့ဟာသူလောကန်စားတော့တတ်ပြီပြောသလားမပြောဘူးလားအဲ့ဒါဥပ္ပခါလို့ဟုတ်လားကြည့်မင်းတို့ကတချို့ကမင်းတို့မိဘဒီပါမန်ဟုတ်ပေါ့ဗမာပြည်မှာရှိမှာပါဗမာပြည်မှာကျိုင်းတဲ့မိဘတွေကတို့သားသမီးတော့စင်ကာပူသွားအလုပ်လုပ်နေပြီဟေးတို့စိတ်ကြရပြီပြောမလားမပြောဘူးလားเออไอ้ล่ะอุปิกาใสโหลขอเด้แต่ถ้าจ้องมิบะนับหาตาธิมิฤบอมาเมตตากรุณามุริตาอุปิกาโซเด้เปมโซเตยา4บาเนอเมยดาณีไถเนอตวยมิบะนับหาปมานเนอลาตระตูเด้โหลพญาศิงก็ฮ้อราหุล่ะกายโซซันเปมาอลาเปมาอลามิบะเมญมิบะเมญญุตวาอยู่ดีบาသောကတုံးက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 เออน้าพญาจิงกะปุพพะเทวดาติขอวิเวมาตาวินาติวตนาพญาจิงกะธรรมาเนอลาตุเรโลฮ้อပြီးတော့ปุพพะเทวดามีบะนะปะหา
นั่นแหละอัลลาตราดูเลยเด้อนัดตองตามันนะมะโหวิทุฏฐิเทวาพยายามนาวสอดวิทุฏฐินัดโตติบาลตนิตุมัตตุติกตัญญุวะตออปราตันติโกอะกะเนตะบามะยะตะมุ่ยฤเตตันโตลุมัตตุยอนัตตะหานิสะอะจุสีวะมะมะผิจิงโกละกังอัตตาอุปาทินสาอะจุสีวะผิจิงนามเหมล้นตองตาจะกุนติผิผิปฏิปิสันนิยตาจัญจันเนทัญญะกุนะเกตุดาดาโดดุมาตามิตรามิบาโรติปุตตะเกหิตามัยตะมิมัยตาโซตะมิโซโรติกตัญญุวะตออปราฑังอภิกขุอากนิตะบามะยะตะมุ่ย ฤตันโทตามัยตะมิมัยตาโซตะมิโซโรอิอนัตถะหานิสะอโจสีวะมะมะผิจิงโกละกังอัตตาอุปาทินสาอโจสีวะผิจิงโกละกังอากิงกานามโยลิ่นต้องดาจากุนติภิปฏิปิสันติมุจฉามะตุยจิญจาณิฐัญญะบาวิกุงตะติเอมีบะนบะหะพยายามนาสระวิทุฏฐินั่นแหละดูเด้เด้พยายามนาสระวิทุฏฐินามะหะหลุมไม้ติปุลุเตอะปิมันตะมะคว้นเล่ตะโลเว้เด้มีบะนบะก็แลตาไม้ตะมีไม้ตาโซตะมีโซปุลุเตอะปิมันตะมะคว้นเล่เด้เด้แกเมนูอะห่าก็หมั่นละหิมั่นเลยกว่าห่าละบะลောက်เมมีบะก็ตาดิตาตะมีก็มีบะก็สอกะสอกะအဲ့ဒီစော်ကားတဲ့သာသမီကိုလည်းပဲမိဘနှမကချစ်တယ်လားမချစ်ဘူးလားမိုက်တဲ့သာသမီကိုမိုက်လို့ချစ်တယ်ဟုတ်လားလိမ်မာတဲ့သာသမီကြတယ်လိမ်မာလို့ချစ်တယ်မိဘမချစ်တဲ့သာသမီရဲ့လို့ရှိရလားအဲဒါကြောင့်မိဘနှမဟာဖယားရဟန္တာနဲ့လည်းအလားတူတူတယ်တဲ့ကွာဟုတ်လားဖယားရဟန္တာများခုနကပြောသလိုလူမိုက်တွေပြုတ်လို့တဲ့အပြစ်မှန်သမျှခွန်းလက်တလို့ပဲတဲ့မိဘနှပါကလည်းသားမိုက်သမီးမိုက်သားဆိုသမီးဆိုတွေပြုတ်လို့တဲ့အပြစ်မှန်သမျှခွန်းလွတ်တယ်အမြဲတမ်းခွန်းလွတ်တယ်ဒါကြောင့်မိဘနှပါဟာဖယားရဟန္တာဆိုတဲ့ဝိတုဒ္ဓိနတ်နဲ့လည်းပဲအလားတရာတူတယ်လို့ဖယားရှင်ကဟောတာဂိုင်းလိုက်ဆိုဖယားရှင်အလားဖယားရှင်မိဘမြားညွတ်တော်ယုသေးပါအဲမင်းတို့ဗမာပြည်ဖျားဝန်းနဲ့တို့ဘာလို့သွားတဲ့ကဖဏမချွတ်ဘူးလားအဲဒါလိုပဲမင်းတို့လူငယ်တွေမိဘရှေ့မှာဖဏချွတ်ပြီးတော့ယူသည်သည်သွားဖို့လိုတယ်ဟုတ်လား gain လိုက်ဆိုယဟန္နာအလားမိဘမြားညွတ်တော်ယူသည်ပါအဲဖျားရန်နာကိုယူသည်သလိုမိဘနှစ်ပါးကိုယူသည်ပါတဲ့ဖျားခြင်းကဟောတယ်နောက်ဘုဗ္ဗသရိယနာဒီပုပ္ပဒေဝတာအိဥဏ္ဏနဲ့ဒီနှံခိုင်းဟောပြီးတော့ပုပ္ပသရိယမိဘနှစ်ပါးဟာလက်ဥဆရာလို့လည်းပဲဂုံတင်ပြီးတော့ဟောတယ်။ဘာဖြစ်လို့တော့သာသမီကသွားတာလာတာအချိုးမကျရင်ဧဝံကိစ္စဒီလိုသွားဟဲ့ဖိုင်ဒီမိဘကသုံးမသလားမသုံးပါဘူးလား။အေးထိုင်တာအချိုးမကျရင်ဧဝံနိတိတဒီလိုထိုင်ဟဲ့မသုံးပါဘူးလား။စားတာတောက်တာအချိုးမကြရင်ဧဝံခါဒဒီလိုစားဟဲ့မဆုံးပါဘူးလားနောက်ပါပေနိယောစင်ဒီအာကုတုကိုတားမြစ်တယ်တဲ့ကလေးကကလေးပါวะဒီတေးကွာလေးနဲ့တစ်ကောင်လေးတွေလိုက်ပြစ်နေမယ်ဆိုရင်ဟဲ့ဒါမပြစ်နဲ့တမိမပြစ်နဲ့ငရဲကြီးတတ်တယ်မပြောဘူးလားအေးပါပေနိဝါရင်ဒီကလျာဏိနိယောစင်ဒီဒါဖုံးကြီးလာတဲ့ဥတော်လုံးလိုက်မပြောဘူးလားအဲ့ဒါကလျာဏိနိယောစင်ဒီပါဟုတ်လားသိပ္ပံဒိဋ္ဌာပင်ဒီတဲ့မင်းတို့အခုခေတ်စင်ကာပူဆိုတာမဆိုဒီစင်ကာပူကိုမဆိုတာနဲ့တို့ဗမာပြည်ကိုပဲဒီအတ္တပညာသင်တဲ့အခါကျူရှင်စေတယ်မကြည့်ဘူးလားနှစ်သိန်းနဲ့သုံးသိန်းနဲ့ငါးသိန်းနဲ့ဟုတ်လားအေးအဲ့ဒါတော့ကျူရှင်စေတယ်ကြီးတယ်ဘလောက်ပဲကြီးကြီးမိဘတွေကအဲ့ဒီကျူရှင်စေအကုန်ခံပြီးတော့မင်းတို့ကြောင်းထားလားမထားဘူးလားအဲ့ဒါသိပ္ပံဒိဋ္ဌာပင်ဒီကွာဟုတ်လားနောက်ဒါရိဇာနေရာတင်းဒီအမွေခွဲဝေပေးခြင်းတန်တော့လေအမွေခွဲမပေးဘူးလားမိဘဆိုတာမင်းကြည့်နေတာဟုတ်လားအေးအမွေခွဲပေးခြင်းတန်တော့လေအမွေခွဲပြီးတော့ပေးတယ်နောက်ပဋိရူပိနဒါရေနနိယောစင်ဒီတဲ့ကိုသားသမီးအိမ်အောင်ကြရင်သားမမမယားမမနဲ့ပြုစုလုံကျွေးတဲ့ပုံကိုနဲ့အိမ်အောင်ကြစေခြင်းနဲ့မှန်ရလား
ดาจังมีบานบ้าปุบาสริยาเลวุสยาลุเลเบตุพยาสิงะคงเดินบีโรฮอเรกันไลสุเลวุสยามีไดสวาปุบาสริยามีเนมพาเอปุบาสริยาลุคงเดินฮอบีโรพยาจังะอาวุณียาดีขอบเวมาดาวินาดิบนาเบกเวชดาชนมีโรอาวุณียาดีอาวุณียาวดีมาดาวินามีบารุดิบนามีดีอิดีอิโดพระกวามยาสวาบยาดีอรดีกรุณาเสดาเมตตาอาเถนสงมารโอมุเกลิสติเอพยาจึงอภิบาสริยาลูกคงเดินหอบีโรอาหุนียาเรเมนุตังะกุณโกบามยาบุลาไอเดมาอาหุนียโอลุมาบาบุลาเอตังอาริบอตังอาริมาชีเดอาหุนียคงเนียเมนุมิบานะบามาเลชีเดเรอาหุนียคงชีเดเรพยาจึงอเอดลูกคงเดินหอเรอาหุนียตระตะชาหมอบูวะเมนุกุสิงบูเนเรปมาบีเปลี่ยนตัวได้กะปมาบีก็มีบาเมียอด้วยดีปิสิอทุซันนี่ดิเวบิ่ดอเล่ส่งไปล่ะเอ้ออาหุเนียขอเด้ห่อล่ะเมนุอเวจีนายงาอเวจีก็นี่ปิ่ดอตะเป็นตะบังดีเล่สอยู่ลาปิ่ดอเล่ส่งไปล่ะเอ้อดาโกอาหุเนียโลขอเด้ดาจอกเมนุมีบาดิญมาปิชื่อเด้สู้ยังกูเปลี่ยนแน่คามีบาด้วยตรุมาปิสิชื่อๆไม่ชื่อๆมีบาอด้วยเอราอทุซันปิสิรีติเวปิ่ดอเล่ส่งไปยะเรกว่าหอล่ะตรุมาอาหุเนยะคงชื่อเดพะยาศิงะมีบานะบาโกอาหุเนยะกีเดมีเนศิงปิ่ดอฮอเดเมนุปกติมีอตงอสวะตัดดอมีกะลูโกอโจไม่ปิบูล่ะมีเนทะเมนโอเดเรกว่าเจ็ดดอมะซายาบูล่ะมีเนี่ยยีนูเดะเดะกว่าเจ็ดดอมต้าวยาบูล่ะอะต้องอสวะตัดดอมีกะลูโกเปลี่ยนบิเจซูปิゅเรดีมีโกมะโยมะเตเนี่ยป้อป้องซาตาลุ่มแมซุยมีหลองปาจาปิโดซีเซนอุษาไม่ซ้องยုံมูล่ะเอ้อถ้าจองมีบานะบาโกพะยาศิงกะดีอาหุเนยะกีมีเนี่ยตูเรลุฮ้อเรมีบะดีโกโยเตเตปิゅซุลุ่ยเยเดโซโทมิบานะบะรุบอเนะทุปติปิทุปติปิสันดากองสวาจินตอปุคคโลติวามิบัยเจตุโกตุยเยเจตุสาตอตะตะมิโลติตะกาติตุนัตติสาตอทุกติบวาโรนัยอุปิสันติมุจฉะมะตเวภิจายะลีกุณโดตะติอาตุอาตุเอมีโกโยเตเตอะต้องปิゅตะกามีกะลูโกเจตุปิゅตุโลเบะเตมีบะนะบะโกเลเบะโยเตสวาเจตุติปิโรเจตุตัตเตตาตะมิหาเอรี่มีบะโกเจตุซัตเตกุตุตะมิโอเดเนบะโกเบะตะกาติตุอุปิสันติเตนัตติสาตะตุติวะย่องไหนเนเตเมนุตะจาเมนโซราจาบุเดมอล่ะบาปิโลตะจาเมนผิดตะเลโซรายาวะสีเวมาตาปิติปะโรอัตตังเตตะตะปาลุมีบะโกปิสุลุจ้วยเกเตกุตุจองตูหาตะจาเมนผิดตาเตหอล่ะเออเมนุดิปิญกุตุริตะงั้นหลูเดกุตุริซ้อนหลูเดกุตุริมะลุฉินนี่มีบะโกเจตุติเตกุตุตะမျိုးเนตะမျိုးเดเนโกเวตะกาติตุอุปิสันติเตนัตติสาตตุกติโบวะย่องไหนมาเตหอล่ะเอคุณกะပြောတယ်လေပဲမိကိုမယုံမသိပော့ပော့စားတာသုံးစွဲကြတော့မိလောင်ပြာကြပြီစည်စင်ဥစ္စာမဆုံးယုံမလားဟဲ့အဲ့ဒါလိုပဲတဲ့တေတုဒုံမိဘနှစ်ပါးတို့အပေါ်နဲ့ဒုပတိပိဇန္တာဖော့ပော့ပြန်မြန်ကျင်သောသာသမိတို့သည်ဝါကျေစုကိုမသိမူ၍ကျေစုကမ်းသောသာသမိတို့သည်နိရယာတိတို့ငရဲစာသောဒုတိဘဝတို့၌ဩပိဇန္တိမောကြာမတ်တွေဖြစ်ကြရလေကုန်တော့တည်းအေးမိဘကျေစုမသိပဲနဲ့ကျေစုကမ်းတဲ့သာသမိကြတော့လည်းပဲအဲ့ဒီမိဘကိုကျေစုကမ်းတဲ့အာကုသူကြောင့်နိရိယာတိတို့ဩပိဇန္တိငရဲစာတော့ဒုက္ခတိဘဝမှာကြရတတ်တယ်ဟုတ်လားအေးဒါကြောင့်ဘုရားရှင်ကမိဘနှစ်ပါးဟာ
จามาเดปุบบาเทวดาเดปุบบาสริยาเดอาวุณียาเดกงลีมิโอเบียนเนมิโรฮอจาทาเดเอริกงลีมิโอเบียนดีกงมิโอเบียนฮอจาทาเดมีบาหนบาเมโนลูดามาสูดานเนตริสามยาดอมะมีบากูเจสุสัตเดสุวิโรพยาเชงะกีดาระจักกูฮอเรกว่าภาษาเดลเฮเออไอ้ดิกีดาระจะผิดบ่ล่ะบงงะโตพญาญินละตะมายาสิโยภีกะตะเทศาติยอโตกะอะเล่ยวยงงๆเนี่ยมีบะขွန်ตองပြီးတော့ยะหันวิตะยะหันวิตပြီးတော့ยาสิโยภีมามะณีเบ้เนี่ยตาวุฒิภีตั้วณีတယ်ตู้เยมีบะนะบะกะตะเทศดิบาเวตะเทศบิเมอะเล่ยวยกะแลจี้ล่ะအဲ့တဲ့ရကြီးလာတော့ရှိသမျှရွှေရည်ငွေတွေလည်းပဲအင်းကြီးနာကျင်ကချီငှားပြီးတော့ပြန်မပေးပြီးတော့လယ်တွေရာတွေရှိပါရဲ့အဲ့ဒီနာတွေကလည်းဒီစားကတွေကမရအဲ့လိုဆိုတော့အဖိုးကြီးအဖွားကြီးအဲ့တဲ့ရကြီးသွားတော့မွဲသွားတယ်ဘလောက်ထိမွဲတယ်လဲဆိုရင်ခွက်လက်ဆွဲပြီးတော့တောင်းစားရတဲ့ဘဝရောက်သွားတယ်အဲ့လိုခွက်လက်ဆောင်းစားရတဲ့ဘဝရောက်သွားရာတာကလည်းနှစ်ကလည်း7နှစ်23နှစ်ရာသွားသားယဟန်တော်လေးကလည်းအဲ့ဒီ12နှစ်73နှစ်အတွင်းတခါမှပြန်မလာဘူးသူကသာဝတိပြည်မှာနေတယ်မိဘနှစ်ပါးကရာဇဂုပြည်မှာနေတယ်ရာဇဂုနဲ့သာဝတိကအဝေးကြီးဒီတော့အဲ့ဒါလို့နေတော့72နှစ်73နှစ်ကြာတော့ရာဇဂုပြည်ကယဟန်တော်တစ်ပါးကဥဇင်တစ်ပါးကသာဝတိပြည်ဖျားဖို့သွားတယ်ပေါ့ကွာဒီတော့ခုနကကရာဇဂုကတထေသဥဇင်းလေးနဲ့တွေ့တယ်တွေ့တော့တထေသဥဇင်းလေးကမေးတယ်အရှင်မယဘဲကလည်းရာဇဂုကအရှင်မယရာဇဂုကတထေကြီးဥနီတို့တထေကတော်ဒေါ်ဖြူတို့သိလားဗျာသိပါတယ်သူတို့မှာသားလေးတယောက်ပဲရှိတယ်အဲ့ဒီသားလေးကလည်းယဟန်ဝိပ္ပိဘယ်စီနေမှမသိဘူးအခုတော့အဲ့ဒီတထေကြီးလင်မယားနှစ်ယောက်လုံးမွဲနေရှာပြီဗျာခွက်လက်ဆွဲပြီးတော့တောင်းစားရတဲ့ဘဝရောက်နေကြတယ်အဲ့ဒါလိုပြောလိုက်တော့ဒီယဟန်တော်လေးကငါရဲ့မိဘနှစ်ပါးမွဲနေပါဗောလားငါမှာတာဝန်ရှိတယ်ဆိုပြီးတော့သာဝတိပြည်ကရာဇဂုပြည်ပြန်လာပြန်လာပြီးတော့သူ့ရဲ့မိဘနှစ်ပါးတွေ့အောင်ရှာတွေ့အောင်ရှာပြီးတော့သာဝတိပြည်ပြန်ခေါ်သွားတယ်ကဲအဖိုးကြီးဘွားကြီးကြောက်မှာနေဦးစင်ဆုံးခံရွေးမယ်ဦးစင်ကခမရတို့ရဲ့သားပဲလို့သူကမပြောဘူးမပြောဘဲနဲ့အဲ့ဒီအဖိုးကြီးအဖွားကြီးကိုအမေဖေဖြစ်တဲ့အဖိုးကြီးအဖွားကြီးကိုကြောင်းပေါ်တင်းပြီးဆွမ်းခံကြွေးနေတယ်။နေ့စဉ်ဆွမ်းခံကြွေးတော့ဘေးကကြောင်းကဥစဉ်တွေကကဲ့ရဲ့တယ်ဘယ်နှဗျာဖုန်းကြီးဖြစ်ပြီးတော့လူတွေကိုဆွမ်းခံကြွေးရတယ်လို့လကနဲ့ကြွေးနေတာမသိပါဘူးပေါ့အဲ့ဒါလို့ကဲ့ရဲ့ရတယ်ကဲ့ရဲ့တော့အားမရတော့ဘူးဘုရားရှင်ကဘုရားရှင်ကသွားလျှောက်ထားတယ်။ဟိုကြောင်းကဥဒိတဘုရားလူတွေဆွမ်းခံကြွေးတယ်ဟဲ့ဟုတ်ရလားဘုရားရှင်ကဟုတ်ပါတယ်ဘုရားတပည့်တော်တို့ကိုယ်တိုင်မြင်ပါတယ်ဘလို့ဆိုရင်တိတ်တခေါ်စမ်းအဲဒါလိုခေါ်ခိုင်းတော့ဥတိတဘုရားရှင်ကြီးရောက်လာဘုရားရှင်ကမေးတယ်ဟဲ့တိတ်တမင်းလူတွေကိုဆွမ်းခံကြွေးတယ်ဆိုတာဟုတ်ရလားဟုတ်ပါတယ်ဗျာအမှန်တမ်းလျှောက်တယ်အဲ့ဒီလူတွေကမင်းနဲ့ဘာတော်တော့ကွာအဲ့ဒီကြမှာသူကလျှောက်ထားတယ်တပည့်တော်ရဲ့အမေနဲ့အဖေပါဗျာဘုရားရှင်ရှေ့ကြမှာသူကအမေဖြစ်ပြီးကြောင်းလျှောက်ထားတယ်တပည့်တော်ရဲ့အမေရဲ့အမေနဲ့အဖေပါတချိန်တုန်းကအမတန်ချမ်းသာပါတယ်ဒါပေမဲ့အသက်ရွယ်ကြီးလာတော့ခြေတဲ့ငားတဲ့ငွေတွေကပြန်မရအဲ့ဒါလို့နဲ့မွဲသွားတယ်ခင်ဗျမွဲသွားတဲ့တပည့်တော်မနေနိုင်လို့မို့မကြည့်ရလို့မို့မိဘနှစ်ပါးကိုကြောင်းမာထားပြီးတော့ဆုံးခံကြွေးပါတယ်ခင်ဗျဘုရားရှင်ကိုအဲ့ဒါလို့ရှောက်ထားတယ်ဒီတော့မြတ်စွာဘုရားကယဟန်တော်တွေကိုမောင်တိတ်တာကိုမကဲ့ရကြနဲ့မင်းတို့မိဘကျေးဇူးဆက်တယ်ဆိုတာလူသားမဆိုထားနဲ့တိရစ္ဆာန်များတော်ကျေးဇူးဆက်တကွယ်ဆိုပြီးတော့ကိတာရသဟောတယ်အဲ့ဒီကိတာရသကဒီလက်ပံတော်ကြီးမှာကျက်တွေးတွေ2000 3000ပေါ့အဲ့ဒါလိုနေကြအခုလိုစဘာမဲ့တဲ့ယာစီအနီးနားမှာကြီးတဲ့စဘာကင်းနေမှာကျက်တွေးတွေကလာလာပြီးတော့စားတယ်2000 3000ကျက်တွေးလေးတကောင်ကတော့လေခင်းနဲ့မှလည်းပဲစဘာတွေဝအောင်စားတယ်အပြံငါကြတော့လည်းပဲစဗနံတဏံတဏံကြိုက်ချီပြီးတော့သွားတယ်နေ့စဉ်နေ့စဉ်အဲ့ဒါလိုလုပ်နေတယ်ဒီတော့ကျက်တွေအမတန်ထူးဆန်းတာပဲလေခင်းနဲ့လည်းဝအောင်စားသေးတယ်အပြံငါကြတော့ပဲကြတော့လည်းပဲစဗနံတဏံတဏံအမြဲတမ်းကြိုက်ချီသွားတယ်
ลบันจิงบงนาจีกูเบี้ยวเมื่อที่เราจังส่งเบี้ยวที่เราเลบันจิงบงนาจีก้าไกเมื่อไอ้ที่เจ็ดวิลีกูอาศัยมีอังพังว่าอาศัยมีอังพังไปแล้วไอ้ที่เจ็ดวิลีกูง่ายที่อยู่เอ้ยไอ้ที่เราเบี้ยวเราเลี้ยงยาจ้าก้าไอ้ที่เจ็ดวิลีจานี่จานี่ยาจากคนที่ท้องท่าเลยนอกจากจะเจ็ดวิลีน้าไปแล้วสาจ้าเราไอ้ที่เจ็ดวิลีก้าดูจานี่จานี่ยาจานี่เลยจากคนที่มีด้วยมีด้วยไปเมื่อที่เจ็ดวิลีก้าไม่เอาไปแล้วรู้อ๋อแล้วยังเจดีย์ที่อากงลุงลำบีเปียงด้วยไหมลำบีเปียงกันนี่เด็ดทุกมีมีอาสังอัดด้วยไหมที่เรางานมาที่มันมีเจียงสองบีร้องานเนี่ยลำบีอ่ะสับนันลีดีใกล้ชีสานี่ไหมบีร้อดูว่าลำบีอ่ะสับนันลีดีกูไปใกล้ชีบีร้อสานี่เออมีด้านสิสระเอร่าขอเรียกว่ากูมีด้านเลยสาวนี่พี่สมาร์เลยเอาเดี๋ยวมาละเอร่ากูมีด้านสิลูกขอเรียกดูเจดีย์เลยมีด้านสิมั่งสิวละเออดูมีด้านเลยสามงาบาดีเนี่ยเอาละเออดีสังงาดอมินุมีด้านสิสิเรียกว่าดูลูเรก้าเอร่ามามามูเอาละเออเออดูดีสังงามีด้านสิเนี่ยตัวก็มีจักรวันเนี่ยมีนี่ละกูมันมีเจ้าหันสองบีร้อดูเนี่ยอัลลัมมียาสับนันเลยกูไปใกล้ชิดสานี่เลยดูว่าบีสุรมาใกล้งาดองว่าบีงาว่าอย่างเด็กยังเจ็ดวิธีเลยว่าเราบีสุบีร้อดูกันงาเราจักรวันมีนี่บีเฮลูออนไลน์เลยเอาละทีเราเจ็ดวิธีกงลุงลำยังกงโยตูดูกันเนี่ยมีนี่โอ้บอกว่าทีเราไอ้เจ็ดวิธีกูอาเซียนพังบิดอเลบันเซียนปงนาจีกูเบลัยเดี๋ยวเลบันเซียนปงนาจีก้าเจ็ดวิลีกูมีเลยอุรานนูน่าเอ็นเยดันดูวะเอซอดรันดูวะบดวะดาเลนยาดากามันดูนีนาดายาเกษตีดูวะมังจีดาดูวะดินอุรานวันไปเดเอ็นเยดันชาดูจีดาด้วยอุรานดูวันไปเดเอซอดรันวันดาจีลียงดากาดาลินเดลิสวาโกยาดากามาลูจีได้บทวาซาดอกีเวดงดินันโนดีเพียงอาดายากาจีกิตติพยานาวีอมองจีดาแม่ไม่ทำไม่ได้เมียวันใบกัดชาจดวีเรียวันใบเดจีดลากว่าวันใบจีดอกทีเดเล็บบันดอยีเพียงยาวเย็นมีมีงสามเสารีค่ะสายอ่อนสุดเลยยี่เจ็ดเนี่ยแม่สับนันดันนันดันนันใกล้ชิดว่าละล่ะวันนู้นดัดดับเรื่องตัววันนู้นจะเมียบอกท้อไม่ตามาเอ็กกายกูเห็นดาเลนี่ดาดีตัวมองจีดาดัดดับดูเดนู้นนี่ดันยาเล็บันโดนเลยกูดันสบายดูลองเดียกูลองยี่กูเด็กน่ะพี่เป็นนี่อยู่ด้วยละอุราอุดรสมุทรเดียดินดีเมียงานดัดเดนว่าเวลาอย่างนี้เด็กเวทีนู่นนะสิมีอะไรนี่สิมีอะไรนี่เลยอยู่ด้วยละแต่มาสุ่ยจีด้าไม่งาดีปวดไม่ยาดีบีบเอ็กหายอามันเนี่ยโจจ้าจ้ามาแต่เล่นนิสัยใกล้ชีวิตว่าจะสมานามยากูกูเห็นอเบกูร้องเนี่ยนี่ด่าดีดูร้องยิ่งท้าบาดนี่อีดีดูจวนเอาเล็บเงินบ่งนาจีดีอาบุตรยัดนาชูด้วยตีลูกยิ่งจังไม่มีน้องมุกเลยทีเอ๊ะแม่วันไปกัดจีลูกมุกจะนั่นดันนั่นดันนั่นกัดชิดว่าละถ้ามาโมเจแม่มาสวัสดีลองเนี่ยกูร้องชิดละกว่าไอ้ที่กูร้องยิ่งดีอ๋องสุดเลยยี่เวจเนี่ยแม่จะนั่นดันนั่นดันนั่นกัดชิดว่าละธรรมะโมจิเมเนงานเนี่ยยังดูละกว่ายังดูพี่เด็กปงนาจีเย่สบายกันก็สบายดีมีมีงูอ๋อสุดเลยไม่ยี่วเจ้าสูเนี่ยสบายนั่นดันนั่นดันนั่นใกล้ชิดว่าละล่ะปงนาจีก็เจ็ดวิลีกูเอ็ดรูมีเลยทีเดียวเจ็ดวิลีก็นามิวิรันเดียดัดเด้งกูดอมมาจานาวิสติอีนามงสามีนันดามิธรรมะดอกก็ดัดเดมเลยนี่เดินไปด้านนี่เดินไปเอวันสานายก็ดีอ่ะปงนาจีเดินเช่นนี้ดูจันโอ้าขมยานเนี่ยยังดูเล่มหัวผู้น้าวน้าไม่จังกูทอดจันโอ้มาสบายตัวลงเลยกูร้องเล่มสีบาบูถ้าเป็นกองมีบาบิลูสบันนันดันนันดันนันใกล้ชิดตัวเลยขมยานมีเลยไหมมีลูกจีจันโอ้จันโอ้ยาจีก้าอีนางมงสามี
ยนอนในใจเนี่ยเล็บบางดอยยอดเด็กอ่ะจุ้ยห้องเนี่ยซาหยาเลยอีนันทามีจุ้ยเดลเลชาหยาเลยนี่เจนี่เจมีโอซาโอเลยมีองนันยาเลยเอริยูเอเจตโดมิโอจังยนอนหาสมนันตันนันตันนันกัจจีตัวบาร์เลยนามาเดอีนันมงนามินามาเนอีนันทามินามาดงอ่ะนี่เจนี่เจมีเอริยูเอเจตโดมิโอจังကျွန်တော်သမဏန္တန္တန္ကိုက်ချီသွားပါတယ်လို့ကျက်တွေလေးကဖြေတယ်ဒီတော့ပုံနာကြီးကဆက်မိတယ်ဂတိသန်နေဣနဒါနာဣနမောရကောသကီတိတော့နေဒီနိဒါနာမက္ခယအထပါတာပမောက္ခတိကောင်းပြီမင်းဣနဒါနာကျွေးစ်ချတယ်တရားဘာပြောတာတော့ဒီဣနမုံစကျွေးဟောင်းဆက်တယ်တရားဘာပြောတာတော့နေဒီနိဒါနာဥစ္စာကိုမြုံနံနေဆိုတာကမင်းဘာပြောတာတော့အဲ့ဒီသုံးချက်ကိုငါသဘောကြအောင်ဖြေစားမှာကွာဖြေလို့ရှိရင်မင့်ကိုငါတတ်လည်းမစားဘူးလောင်ချိုင်နဲ့လည်းလောင်မထားပါဘူးလွတ်လိုက်ပါမယ်လို့ပုံသားကြီးကပြောတယ်ဒီတော့ဣနန္ဒာမိကျွေးတိကြတဲ့သလားတခြားမဟုတ်ဘူးတဲ့အာသာတာပက္ခသရုဏာပုဒ္ဒကမဇာတော်ဒီမကောတိယဒေမဗတ္တပရိသန္တိတတမတေသာဣနန္ဒတိကောတိယကောတိယနွယ်ဝလည်းရှင်ပုံသားကြီးမေင္ာအသာတာဘက်ကအမွေအတောင်မစလင်းညာကုန်သေးသောပုဒ္ဒကသရုဏာပြုံမြင့်မှုနှင့်ငဲရွက်ကြကုန်သောသရုဏာသာသမိတို့သည်တန်နေရှိကြကုန်သည်ဘေတံတို့သားငယ်သမီးငယ်တို့ဟာဗတာကျွန်တော်မျိုးကအစာချာမွေကြွရသည်ဖြစ်၍မန်ကျွန်တော်မျိုးကိုပရိသန်သည်အသက်အရွယ်ကြီး၍သာသောခန္ဓာတပံအစာချာမွေ၍ကျွေးမွေကြကုန်လတ်သာသမာတို့ကြောင့်ဒေတံတို့သားငယ်သမီးငယ်တို့ဟာဤနံကျွေးတဲ့ကိုတရေမௌဇာမတ်တွေပေးကြရပါပေတည်းဒီအေးပုံနာကြီးကျွေးတဲ့ချတယ်ဆိုတာတခြားမဟုတ်ဘူးတဲ့ကျွန်တော်မှာဦးရက်ကပောက်ကသာတားငယ်သမိငယ်တွေရှိတယ်သူကညာများအမွေးအတောင်မစုံလင်သေးဘူးအမွေးအတောင်မစုံလင်သေးတော့အစာရှာပွေမစားတော့နိုင်သေးဘူးအဲ့ဒီအစာရှာပွေမစားတော့နိုင်တဲ့ကျွန်တော်ရဲ့သားငယ်သမီးငယ်များကိုကျွန်တော်ကအစာရှာပွေကျွေးမွေးရတယ်။အဲ့ဒါကျွေးတဲ့ချတယ်လို့ခေါ်ပါတယ်။ကျွန်တော်ကလည်းရည်ရွယ်ချက်နဲ့ငါလည်းတချင်ကျအသက်ကြီးသွားမယ်။အသက်ကြီးသွားရင်အတောင်တွေကျွတ်ကုန်မယ်။အတောင်ကျွတ်ကုန်ရင်ငါလည်းအစာရှာပွေနိုင်မှာမဟုတ်ဘူး။အဲ့ဒီအချိန်ကမှငါသားသမီးတွေကမိဘယေရှုသိပြီးတော့ကျွန်တော်ကိုပြန်ပြီးအစာချာပွေကျွေးမွေးကြလိမ့်မယ်ဆိုတဲ့အဲ့ဒီမျောလင့်ချက်ရည်ရွယ်ချက်နဲ့သားငယ်သမီးငယ်များကိုအစာချာပွေကျွေးမွေးပါတယ်အဲ့ဒါကျွေးတစ်ချတယ်လို့ခေါ်ပါတယ်လို့ရက်တွေလေးကဖြေတယ်။ gain light ဆိုစမ်းလောကတန်ထွာဓမ္မတာဖြင့်နောင်ကထို့တူမွေးစိန်ဟူ၍ကျွေးစိန်ဟူ၍မှယူသောအာသမိတာကိုဝိဇာဆင်ရင်သုတ်သင်လုံကျွေးပြုစုမွေးကကျွေးတချသည်တဘောမီဤအေးအဲ့ဒါမင်းတို့ကိုကံပြုမင်းတို့မရဘူးဟုတ်လားကဲမရတော့တခေါက်တဲ့တော့ကွာကဲမင်းတို့ရတဲ့လင်္ကာချပြီမယ်လိုက်ဆိုသံသာသမိချစ်ကျွေတုံလေးကျွေတဲ့ချသည်မီကဲမင်းတို့မြန်မာစာဒီလေလာလိုက်စားတဲ့တွင်ကွာခွဲထားလဲတပ်ပုံခွဲထားလဲဖြစ်ပေါ့ကျွေတုံလေးဆိုတာရပင်ကျွေကွာကျွေတဲ့ဆိုတာရရင်ကျွေကွာဟုတ်လားကဲလိုက်ဆိုသာသမိချစ်ကျွေတုံလေးကျွေးတဲ့ချသည်မီသာသမိချစ်ကျွေးတုံလေးကျွေးတဲ့ချသည်မီသို့သောသုံးကောက်เออตาตมิတွေကိုရှားပွေကျွေးမွေးတာကျွေးတစ်ချတာတဲ့ gain မင်းတို့မိပါတိုင်းမိပါတိုင်းကျွေးတစ်ချတာလားမချဘူးလားဒီချတယ်ဒါဖြင့်ကြည်အောင်သတ်တယ်ဆိုတာဘာလဲဆိုတော့ပုံဒီကြက်တွေကြီးကဖြေတယ်မာတာပိတာသမေဘုဒ္ဓဇေနကာကတယဝနာဒေသံတုံနေနဟာတုနာမုံစေပုပ္ပကတံဤနာကောတိယကောတိယနေဝလည်းရှင်ပုံနာကြီး
พุทธะเตยเวจิญญาคุมิปิโตสีนกะปิโญเมสีนกะอุมเมยินโยยาคุมิโตกะตะยุบนะกะตะยุบนะอะยวะลินิอะโพยีบวาจีปิจาคุณโตเมงไหมาตาปิตาสะมีเกณฑ์ภาคเกณฑ์เจตสุจินจัตตุยอะโพโออะเมโอโรติริตันนิชิจาคุณติเอตันโตมีเกณฑ์ภาคเกณฑ์เจตสุจินจัตตุยอะโพโอเมโอโรวาดงเดนะนุติภิหาตุนะเตสังฤปุพพกตังอินังสีกาอยู่กับผู้โตจุยองโมงเสมุจามะตุยเปสายะบาเวตติเอจุยองซะเตตระตะชาหมอบุเตจโนมาทีมิโอภะโอฤสิเตทุกขะมะมะอะเตจีกုံโนอมวยอตองนี่จွတ်กုံมีอตองนี่จွတ်กုံมีมโนง่ะโซดาลีกาตองจွတ်ตวายเปลี่ยนได้ยังล่ะง่ะมาลีกาตองโลบาเลยกว่าหรอล่ะอธิกอตองโซจะบาโซไอ้ดิลีกาตองจွတ်ตวายง่ะโซดาไม่เปลี่ยนได้หรอกดิรอจโนมีบานะบากอัตตกะจีกုံมีลีกาตองนี่จွတ်กုံมีจွတ်ดอกกุตุกะมะมะไม่เปลี่ยนได้มุไม่เปลี่ยนได้หรอกอาสาไม่ชาได้มุအဲ့ဒီအစာမရှာနိုင်တဲ့မိဘနှစ်ပါးကိုကျွန်တော်ကပဲအစာရှာဖို့ကြိုးမွေးတယ်။အဲ့လိုမိဘကိုအစာရှာဖို့ကြိုးမွေးတာဟာကြွေးအောင်ဆတ်တယ်လို့ခေါ်ပါတယ်။ဒါဖြစ်လို့တော့ကျွန်တော်ငယ်စဉ်တုန်းကဦးရက်ကပေါက်ခါစကျွန်တော်မပြန်နိုင်ရင်တုန်းကကျွန်တော်မိဘကပဲကျွန်တော်ကိုအစာရှာဖို့ကြွေးတယ်လေ။မင်းတို့ငှက်လေးတွေ၊ဇာလေးတွေ၊ဗာလေးတွေသူ့သားမိတို့အစာရှာဖို့မကြွေးဘူးလား။အေးအဲ့ဒီကြွေးတယ်ကျွန်တော်မှရှိတယ်။အခုသူတို့ကအတောင်နေကျွတ်လို့မပြန်နိုင်တော့ဘူးဒါကြောင့်သူတို့ကိုကျွန်တော်ကအဲ့ဒီကျေးဇူးဆတ်တော့အပြင်ကျွေးဟောင်းဆတ်တော့အပြင်အစာရှာပွေကျွေးပါတယ်အဲ့ဒါလို့မိဘကိုအစာရှာပွေကျွေးမွေးတာဟာကျွေးဟောင်းဆတ်တယ်လို့ခေါ်ပါတယ်လို့ပြည့်တွေတွေကဖြေးတယ်ကိုင်လိုက်ဆိုရွှင်ကြီးအထုမွေးခဲ့ဘုဒ္ဓီကျေးဇူးအရှင်မွေးမိခင်နဲ့ภาคินโตอาภาคินโตอาขาซามะกินขาซามะกินหลุ่ยจ้วยจินมูหลุ่ยจ้วยจินมูมะยวนปัญญามะยวนปัญญาจ้วยหองสัตติจ้วยหองสัตติเอมีบะโกปิสุหลุ่ยจิตาจ้วยหองสัตติโลขอเด้เด้ห่อล่ะไกลไล่โซมีบะหลุ่ยจ้วยมีบะหลุ่ยจ้วยจ้วยหองเป้သိပါပြီစိတ်အေးကြပါဗျာစိတ်အေးကြပါဗျာမင်းတို့လောကမှာတင်းနေတဲ့ကြွေးကိုဆတ်လိုက်ရင်စိတ်မအေးရဘူးလားအဲ့ဒါလိုပဲညာမင်းတို့အတ္တိမင်းတို့ဒီလူငယ်တွေအတ္တိမှာမိဘကငယ်စဉ်တုန်းကကြွေးခဲ့တဲ့ကြွေးဟောင်းနေရှိတယ်ဟုတ်လားအဲ့ဒီကြွေးဟောင်းနေဆတ်ဖို့လိုတယ်ကွာလိုသလားမလိုဘူးလားမိဘလှုပ်ကြွေးကြွေးဟောင်းပေးအေးကြစေရာသောကသုံးတော့မိဘလူကြီးစေတီကြာစီယာမိဘလူကြီးကျေးဟောင်းပြီးစေတီကြာစီယာမိဘလူကြီးကျေးဟောင်းပြီးစေတီကြာစီအဲကျွန်တော်ရဲ့မိအိုဖအိုများကိုအစာချာပွေကျူးမိတာဣဏံမုံစကျွေးအောင်ဆက်တယ်ခေါ်ပါတယ်ကျက်တွေလေးကဖြေပြတယ်ဒါပြန်ကောင်းပြီနိဒိနိဒာနဥစ္စာအုံမြုံနံတယ်ဆိုတာကမင်းဘာပြောတာတုံးကွာပုံနာကြီးကဆက်မိတယ်ဒီတော့ကျက်ကြီးလေးကအင်ကြီးပိတ္တတကုဏခိနာဘက်ကသူတို့ဗလာနေတံပုံညတိကောဓမ္မိတန်နိတေအာဟုပန္နိတာကောဒီယကောဒီယနွယ်ဘလည်းရှင်ပုံနာကြီးတတတို့ကျွန်တော်မျိုးတို့နေတံရလက်ပံတော့၌ခိနာဘက်ကအတောင်အကုန်ခန်းညကုန်ပြီးတော့သူတို့ဗလာအလွန်အားနဲ့တပြင်းအစာရှာပွေ၍မစားတော့နိုင်ကြကုန်သောအင်းကြီးပိတကုဏာချသောကျွန်တော်နှင့်ဆွေမတော်မျိုးမဆသည့်ကြက်တူ၍အဖိုးအိုအမဲအိုတို့သည်တန်နေရှိကြကုန်သည်ဒေသန်တို့ကျွန်တော်နှင့်ဆွေမတော်မျိုးမဆသည့်ကြက်တူ၍အဖိုးအိုအမဲအိုတို့ဟာဘုံညာတိကောကောင်းမှုကိုလိုလားသည်ဖြစ်၍ဓမ္မိကျွန်တော်ကက်ချီသွားသောသမဏန်တည်းမှခွဲဝေလှူဒန်းရပါသည်တန်ထိုသို့လူတန်းခြင်းကိုတန်ထိုသို့လူတန်းခြင်းကိုနိဒိဉ္စဥစ္စာကိုမြုံနှံခြင်းဟု၍ဗန္ဒီတာပညာဉာဏ်ကြီးကဝိထိုတို့ရှိပုဂ္ဂိုလ်တို့သည်အာဟုမောချာမတွေ့ဆိုခဲ့ကြပါပေကုန်တည်းအေနိဒိနိဒာနာဥစ္စာမြုံနှံတဲ့သဒ္ဓါတခြားမဟုတ်ဟုတဲ့ဒီကျွန်တော်တို့နေထိုင်တဲ့လက်ပံတော်ကြီးကမှာကျွန်တော်နဲ့ဆွေမတော်မျိုးမသားတဲ့တခြားသော
จ็ดดูดิอภูเมโอรีสิเดตุกเมียเมียอะตองเนจุกุนออาสาจาบุยมะซาตองหน่ายมูသူတို့မှာသားသမီးတွေတော့ရှိပါတယ်တို့တော်လည်းပဲသူတို့ရဲ့သားသမီးတွေကမိဘကျေးဇူးဆရမယ်လို့မတိတကြဘူးအဲ့ဒီကျွန်တော်နဲ့ဆွေမတော်မျိုးမသက်တဲ့ကြက်တွေအဖိုးအိုအမေအိုတွေကိုလည်းပဲကျွန်တော်ကပဲအစာချာပွေကျူးမွေးတယ်အဲ့ဒါနိတိနိဒါနဥစ္စာအိုမြုံနံတယ်လို့ခေါ်ပါတယ်ဒါနောင်တန်တရားမစင်းရအောင်ကျွန်တော်ရွှေအိုမြုံနံတာပါပဲလို့เจตุรีก็ဖြေပြတယ်ကိုင်းလိုက်ဆိုဆွေမတော်ညာဆွေမတော်ညာမိမူကမိမူကမြုပ်ထဥ္ဇာမိမြုပ်ထဥ္ဇာမိဆွေမတော်ညာဆွေမတော်ညာမိမူကမိမူကမြုပ်ထဥ္ဇာမိမြုပ်ထဥ္ဇာမိသို့သောကဆွေမတော်ညာမိမူကเออสมดอမျိုးမသဘဲနဲ့လူသာတန်းတာပေးတာကန်းတာဟာဒါဥစ္စာအုံမြုံနံတယ်လို့ခေါ်တယ်တဲ့ဟုတ်လားကဲမင်းတို့စင်ကာပူနေတဲ့တို့ဗမာပြည်နိုင်ငံသားတွေဒီမှာစင်ကာပူမှာရှိတဲ့ဘုန်းကြီးတွေသိများများသားသားမရှိပါဘူးအဲ့ဒီဘုန်းကြီးတွေကိုမင်းတို့နေ့စဉ်နေ့စဉ်ဆွမ်းအလှဲ့နဲ့မကကြဘူးလားအဲ့ဒီဘုန်းကြီးတွေမင်းတို့နဲ့ဆွေမျိုးတော်ရလားအဲမတော်ပဲနဲ့အဲ့ဒါလိုပေးတာကန်းတာလူသာတန်းတာဟာဒါဥစ္စာအုံမြုံနံတယ်လို့ခေါ်တယ်တယ်ကွာဟုတ်လား gain လိုက်ဆိုဆွေမတော်ညာဆွေမတော်ညာမိမူကမိမူကမြုတ်ထဥစ္စာမိမြုတ်ထဥစ္စာမိဆိုဟဲ့၃ခေါက်ဆွေမတော်ညာเออจนเอาแลได้มาว่าอ๋องซ้าต่อพี่รอตมนันตนันตนันไก่ฉีตัวรากนามัตติอินันดามิจ้วยติฉาโนามัตติกะอินันมงสามิจ้วยห้องซะโนามัตตนิตินิดานะอุสาโหญุ่นนันโบเอริยวยเจ3မျိုးจองจนเอาดิလေခင်းနဲ့မှာဝအောင်စားတော့ပြီးနောက်သရဏံတဏံတဏံကိုက်ချီသွားပါတယ်လို့ကြက်တွေလေးကဖြေပြတယ်ဒီတော့ပုံနာကြီးကသဘောကြလုံးလို့မင်းအမတန်လိန်မာတဲ့ကြက်တွေပဲမိဘကျေးဇူးတိတတ်တဲ့ကြက်တွေပဲဆိုပြီးတော့သူ့ကိုလွှတ်လိုက်တယ်အေးဖယားရှင်ကအဲ့ဒီဇဟောကြပြီးတော့မင်းတို့လူစားကြီးပုဂ္ဂိုလ်ကိုပုဂ္ဂိုလ်များကိုမဆိုးထားတိရစ္ဆာန်ဖြစ်တဲ့เจตุรีတော်မှာမိဘကိုရှားပွေလှုပ်ကြွေးပြီးတော့ကျေးဇူးဆပ်ပါတယ်လို့ဘုရားရှင်ကဒီကေတာရသာကိုဟောတယ်ဒါပြန်ကောင်းပြီမိဘကိုအဲ့ဒါလို့အစာရှားပွေကျူးမွေးပြီးကျေးဇူးဆပ်ယုံနဲ့မိဘကျေးဇူးကုံရောလားဆိုတော့မကုံဘူးတယ်ကွာဟုတ်လားအတ္တတေတ္တတံမတာယတမာတပိတိဗရာတရားမရှိတဲ့မိဗရာတရားဖြစ်ပေါ်လာအောင်တရားဟောပြီးတော့ကျေးဇူးစာတဲ့အဲ့ဒါမှမိဘကျေးဇူးကုန်တဲ့။နောက်ဒုတိယလေသီလသံဃာယတမာတပိတိဥပုမဆောင်ញင်တဲ့မိဘနှစ်ပါးကိုဥပုဆောင်ញင်အောင်တရားဟောပြီးတော့ကျေးဇူးစာတဲ့။ဒါမှမိဘကျေးဇူးကုန်တယ်တဲ့။နောက်မိစရိဇာကသံဃာယတမာတပိတိနှမျောစင်းနဲ့ဝန်တိုတဲ့မိဘနှစ်ပါးကိုလူချင်းတန်းချင်းအောင်တရားဟောပြီးတော့ကျေးဇူးစာတဲ့အဲ့ဒါမှမိဘကျေးဇူးကုန်တဲ့နောက်ဒုပညာပညာသမ္မာယသမာတပိတိဒီဝိပဿနာပညာမရှိတဲ့မိဘနှစ်ပါးကိုဝိပဿနာပညာဖြစ်ပေါ်အောင်တရားဟောပြီးတော့ကျေးဇူးစာပါတဲ့အဲ့ဒါလိုကျေးဇူးစာမှမိဘကျေးဇူးကုန်တယ်တဲ့ကဲဝိပဿနာပညာဖြစ်ပေါ်အောင်တရားဟောရမယ်တရားဟောပြီးကျေးဇူးစာရမယ်ဆိုတော့မင်းတို့ကိုယ်တိုင်ကဝိပဿနာလုပ်မှုမှရမှာဟုတ်သလားမဟုတ်ဘူးလားကိုယ်တိုင်ကဝိပဿနာအာမထုတ်ဖို့ရင်မင်းတရားဟောတတ်ပါမလားအဲဝိပဿနာကိုငါကလွယ်လည်လေးဟောခဲ့မယ်မင်းတို့အခုစင်ကာပူအပြင်မဲ့ပူသလားမပူဘူးလားပူတာဟာယုတ်တရားကွာပူတာဘာတရားတော့ဩနတေဇောဓာတ်လို့ခေါ်တယ်ကွာဘာလို့ခေါ်တော့လဲအဲပူတာယုတ်လားနံလားကဲပူတဲ့ဩနတေဇောဓာတ်ယုတ်တရားတွေမင်းတို့ခန္ဓာကိုဖြစ်နေတဲ့အခါအေးတဲ့ယုတ်တရားရှိရလားက
ไกลไล่สู่ปุญโญผิดล่ะปุญโญผิดเอยุมาเอยุมาเตชาเป็ดดีดีเตชาเป็ดดีแกลเออปุราโยติยาละนันติยาละหิโยติยาก้องมีอภิเมณนี่ดาใต้ปูเรไอ้ค้านเนี่ยวนมั้ยเอยากวนสิเหรอล่ะเลียสิมีก็เลยอภิวาลาณีเลยทีเนาะแม้นูเอยากวนอ่ะเลยเลียสิไม่ป่ายังย่าล่ะเออไม่ย่าวูอะเมตังฆาละมาเมวะลุงเนี่ยโถแหละย่าอูมั้ยหุล่ะแม้นูเลียสิก็วะลุงเนี่ยโถแหละย่าล่ะไม่ย่าวูก็โดบมาปีจะแล้วแม้เอยากวนชื่อมั้ยอลังฆะเว้มีมล่ะတော့ဟုတ်လားဒါအမှန်နဲ့ပြောတာပါဟုတ်လားမင်းတို့ငါဒီမှာဟောတော်မူဟိုမှာလည်းဒီတိုင်းမှာဟောပါလေဟုတ်လားမင်းတို့ငါအစိုးရကိုကြောက်တယ်လို့မင်းတို့လည်းဘယ်တော့မှမကြောက်ဘူးဟုတ်လားအေးငါကပြောစရာရှိရင်ပြက်ပြက်သားသားပြောတယ်နော်အဲမီးမလုံလောက်ဘူးမလုံလောက်တာမလုံလောက်တာပေါ့ဟုတ်လားအဲလုံလောက်အောင်ဖန်တီးပြီဒါပဲရှိတယ်မို့လားကွာဟင်မလုံလောက်တာမလုံလောက်လို့ပြောပါဘောဒါပေမဲ့ငါဘယ်တော့မှအခွင့်အရေးမယူဘူးမင်းတို့တိုက်ကိုမီးမပြတ်အောင်လုပ်ပါလို့ဘယ်တော့မှမပြောဘူးသူများတည့်ရင်ကိုယ်တိုင်လည်းပြရဟုတ်လားဒါကြမင်းပို့ပြီးအခွင့်အရေးယူပါမကြဘူးလားအဲဟိုကအာနာတော့တို့တိုက်ပြီးရင်ပြီးမှာပေါ့တို့တိုက်လင်းထားရင်တစ်ပြည့်ရောက်ကမမှန်မေဘူးလားအဲ့ဒါလို့လဲအခွင့်အရေးမယူရဘူးကွာလူဆိုတာဟုတ်တယ်မလားအဲ့ဒါမင်းတို့မှတ်တာငါကအဲ့ဒါလို့လဲကိုဒီကိုတူးတယောက်ကောင်းဖို့တည်းဘယ်တော့မှအခွင့်အရေးမယူဘူးအေးကောင်းပြီအပြင်းမဲ့မှာတိတ်ပူတယ်အရာကွန်းရှိတဲ့အခန်းနဲ့ဝင်မယ်အရာကွန်းဖွင့်တာလေ10မိနစ်လောက်ကြာတော့အရာကွန်းကအေးငွေတွေလွှတ်ပြီးတော့ခန္ဓာကိုအေးမသွားဘူးလားအေးတာဟာယုတ်တရားကွာအေးတာဘာတရားတော့တိတတေဇောဓာတ်လို့ခေါ်တယ်ဘာဓာတ်ခေါ်တော့တိတတေဇောဓာတ်ကဲအရာကွန်းကအောင်ဒီအေးငွေတွေလွှတ်လို့ခန္ဓာကိုအေးသွားတော့အပြင်းမတ်တုံးကဖြစ်တဲ့ပူတဲ့ယုတ်တရားရှိသေးလားကဲဆိုဟိအေးယုတ်ဖြစ်လားปุญโญมาปุญโญมาเตชาเป็ดดีติเตชาเป็ดดีโซกว่า3ก็เอยุจินาปุญโญมาเตชาเป็ดดีติเอยุจินาปุญโญมาเตชาเป็ดดีติเอยุจินาปุญโญมาเตชาเป็ดดีติแกไอ้ดิวิปัตตนาแม้เนาะอลุลุตนแลดิดิวิปัตตนา2ตนไม่อยากกูล่ะปูราหยุติยาเอราหยุติยาเนี่ย2ล้นตะโลยะละไม่อยากล่ะเอไอ้ตะโลโกมีบากระอะเพปูโลไม่ญีบาเนี่ยปูราหยุติยาขอบาเดเตียฮ้อโลไม่อยากล่ะเออเมเอโลไม่ญีบาเนี่ยเอราหยุติยาขอบาเดหุล่ะแกเตียฮ้อโลยะละไม่อยากล่ะเอเมหยุติยาดิเป็ดอยู่นันเตียดิบาเป็ดเดกว่าหุล่ะမင်းတို့အပြင်းမှန်ပြီးတော့ပူတယ်အိုက်တယ်ဆိုတော့အခံရဆိုးတဲ့ဒုက္ခဝိညာဏ်နန္တရားတွေဖြစ်ဘူးလားအဲဖြစ်တယ်အဲ့ဒီနန္တရားတွေဟာပူတဲ့ယုတ်တရားတွေပျောက်သွားတည်နဲ့တပြိုင်နဲ့ပြက်သွားတည်နဲ့တပြိုင်နဲ့နန္တရားတွေကိုရှိသေးလားမင်းတို့ဥမာတကုတ်ငါပြောမယ်အဖောင်းဒီအခန်းထဲမှာမှောင်မိုက်နေတယ်ဟုတ်လားဖျောင်းတိုင်လေးထွန်းလိုက်မယ်လင်းသလားမလင်းဘူးလားမီးတောက်ကသဘောမယ်ယုတ်တရားနဲ့တူတယ်ဆိုရတော့ဟုတ်လားအယောင်အလင်းတွေကနံတရားနဲ့တူတယ်ဆိုရလို့ယုတ်တရားနဲ့တူတဲ့မိတောင်လေးမှုတ်လိုက်မယ်အယောင်လည်းကြံသေးလားကြိုင်လိုက်ဆိုမိတောင်သေးရာမိတောင်သေးရာမိယောင်ဝါမိယောင်ဝါမကွာပျက်စီးဤမကွာပျက်စီးထို့တူမချထို့တူမချယုတ်ပြညာယုတ်ပြညာဓာတ္တနံပြည့်ဤဓာတ္တနံပြည့်ဤမိတောင်သေးရာမိယောင်ဝါမိယောင်ဝါမကွာပျက်စီးဤမကွာပျက်စီးမိတော့သေးရာမိယောင်ဝါမိယောင်ဝါမကွာပျက်စီးဤမကွာပျက်စီးဆိုဟိ3ခေါက်မိယောင်သေးရာမိယောင်ဝါမကွာပျက်စီးမိယောင်သေးရာမိယောင်ဝါကဲဆိုထို့တူမချထို့တူမချရုပ်ပြညာရုပ်ပြညာဓာတနံပြည့်ဤဓာတနံပြည့်ထို့တူမချထို့တူမချရုပ်ပြညာရုပ်ပြညာဓာတနံပြည့်ဤဓာတနံပြည့်ဆိုဟိ3ခေါက်ထို့တူမချရုပ်ပြညာ
กเกราตะทานัญเจติโพธุมัชฌะยุกเกราตะทานัญเจติเอทุกข์ปัญญาปัญญาตัมมะดายะตมะระเปติเตวิปัตตนาปัญญาไม่ရှိเตมิบะ2ปาโกวิปัตตนาปัญญาผิดบ่ออนเตยาฮ้อပြီးတော့เจซูสัตบาเตဟုတ်ล่ะเอตรุเตยาฮ้อပြီးเจซูสัตมามิบะเจซูဆိုတာกုံเน่เตเนาะถ้าอย่างโดพระญาณน่ะจิโหนุภาเกนตุรณะมินีก็တော့ตูเตยาฮ้อลงหมดအရဒမေအရဒဘုတီးပြီးတော့ပရိနိဗ္ဗာန်ပြန်သွားပြီပေါ့ကွာမိခင်ကြီးကတို့ဖရာရှင်မွေးဖွားပြီးခုနှစ်ရက်ရမှာသူကနတ်ရဆန်သွားတာဟုတ်လားဒီတော့နတ်ရဆန်လာတော့မိခင်ကြီးကိုသူတရားမောတရားဟောပြီးကျေးဇူးမစရသေးဘူးခုနှစ်ဝါအရမှာအမိခင်ကြီးဗေမံများရောက်နေပါလိမ့်မယ်အဘိညာဉ်နဲ့ကြည့်တော့တုဒ္ဓိတာနတ်ပြည်ရောက်နေတာကိုတွေ့ရတယ်တွေ့ရတော့ကိုဖရာရှင်ကမင်းတို့တာဝရင်သာတက်ပြီးတော့အဘိဓမ္မာတရားဟောတယ်ကြားဘူးလားအဲ့ဒါအမေကိုကျေးဇူးဆက်တာကွာဟုတ်လားမာတရံပမှုခံကတ္တဝါတဲ့မာတရံမေတော်ဖြစ်ခဲ့ဘူးသောတန်တို့တိတာနတ်သားကိုပမှုခံကတ္တဝါအဓိကထားပြီးတော့အဘိဓမ္မာတရားဟောတယ်ဟုတ်လားအဲ့ဒါမှတ်တာဖရာရှင်မင်းတို့တာဝရင်သာတက်ပြီးတော့အဘိဓမ္မာတရားဟောတယ်ဆိုတာမိခင်ကြီးကိုကျေးဇူးဆက်တာဟုတ်လားအေးဒီလူဖြစ်တဲ့လူဖြစ်တဲ့နှုန်းကမိခင်မိခင်ကြီးကိုယေຊုဆက်တာမင်းတို့မိဘယေຊုဆိုတာပညာဉာဏ်ကြီးမားလေမိဘယေຊုသိနေပဲကွာဘုရားရှင်ကပညာဉာဏ်မကြီးမားဘူးလားအဲကြီးမားတော့မိဘယေຊုကြီးသိတယ်နောက်စင်္သာရိပုတ္တရာမင်းတို့ကြားဖို့လည်းမို့လားအဲပညာဣတရေရတယ်သူကလည်းပညာဉာဏ်ကြီးမားတော့ဘလောက်ဒီမိဘယေຊုသိတယ်ကြီးသူကသူ့အသက်သူအဘိညာဉ်နဲ့ကြီးတယ်အာမကြခင်ပြန်တော်မူမယ်ပြိဋိနိဗ္ဗာန်ပြုမယ်ပေါ့သိမယ်ပေါ့ကွာဟုတ်လားရှင်သာရိပုတ္တရာကြီးကတိတ်အသက်မကြီးဘူးကွာ68နှစ်လောက်မှသူပြိဋိနိဗ္ဗာန်ပြုတာဟုတ်လားရှင်သာရိပုတ္တရာမဲပြိဋိနိဗ္ဗာန်ပြုတော့ငါလောင်မကြီးသေးဘူးကွာဟုတ်လားငါကသူ့မဲအခုအသက်82နှစ်ကွာဟုတ်လားမဲဝါဇူလပြည့်တော်မယ်နော်အေးသူက68နှစ်လောက်မှပြိဋိနိဗ္ဗာန်ပြုသွားတယ်ဒီတော့ပြိဋိနိဗ္ဗာန်ပြုကံနေတော့သူ့တဲ့ဟာပြိဋိနိဗ္ဗာန်ပြုကံနေပြီဒီတော့ဘုရားရှင်ရောက်ထားတယ်တပည့်တော်ပရိနိဗ္ဗာန်ပြုပါတော့မယ်ဗျာအဲသာတိမုဒ္ဒရာနဲ့ပရိနိဗ္ဗာန်ပြုရင်ဘယ်မှာသွားပရိနိဗ္ဗာန်ပြုမလဲတပည့်တော်ဖွားတော်မူရာတိုက်ခတ်မှာပဲပရိနိဗ္ဗာန်ပြုမယ်ဖေယတပည့်တော်ရဲ့မေတော်ကြီးကမိစ္ဆာအယူမှာပဲရှိသေးတယ်ဗျာဗြဟ္မာကိုကိုးကွယ်တဲ့မိစ္ဆာအယူဟုတ်လားအဲ့ဒီမိစ္ဆာအယူမှာပဲရှိသေးတယ်မေတော်ကြီးကိုတပည့်တော်ဒီယေຊုဆက်ဖို့ကြံပါသေးတယ်ဖေယလို့ရှောင်ထားတော့မြတ်စွာဘုရားကတာတိပုတ္တရာကိုတာဝန်ကိုကြည်ပြင်းအောင်ထမ်းဆောင်ဟုတ်လားအဲ့ဒါလိုအမင်းကြီးလိုက်တယ်ဒီတော့တာတိပုတ္တရာကသူ့မွေးဖားတော်မူရာတိုက်ခမ်းမှာပဲလာပြီးပြိဋိနိဗ္ဗာန်ပြုတယ်ပြိဋိနိဗ္ဗာန်မပြုခင်သွေးတွေတော်အံနေပေါ့ကွာအဲ့ဒါလိုသွေးတွေအံတော့ကိုနတ်တွေမြမာတွေကတာတိပုတ္တရာကြီးလာပြီးပြုစုကြတယ်သူနာပြုလုပ်ကြတယ်ပေါ့ကိုရောင်ကိုပါတောက်ပစွာနဲ့လာလာပြီးတော့သူနာပြုကြတယ်မေတော်ကြီးကအခမ်းပြင်းမြက်ကကြည်နေတယ်အယောင်ဝါဒီတောက်ပကံနဲ့ဝင်လိုက်ထွက်လိုက်ဘယ်သူတွေမှမသိဘူးပေါ့နောက်ဒီတာရိပုတ္တရာသူ့သားတော်ကိုမေ့ကြည့်တယ်သားတော်ကြီးခုနကအယောင်ဝါဒီတောက်ပကံနဲ့လာတာဘယ်သူတွေတို့အဲ့ဒါမေတော်ကြီးကိုးကွယ်နေတဲ့ဗြဟ္မာတွေပေါ့ငါသားကြီးကဗြဟ္မာတဲ့တကူးကြီးသလားဗြဟ္မာတဲ့တကူးကြီးပါလေဗြဟ္မာဆိုတာသားတော်ကြီးရဲ့အကြောင်းမှာဥစဉ်လောက်ပဲအစဉ်အနှံ့ရှိပါတယ်အဲ့ဒါလိုပြောတော့မှသားပေါ်မှာအထင်ကြီးတာဟုတ်လားအထင်ကြီးသွားမှတရားဟောလို့ရတာဟုတ်လားအဲ့တော့မှတာတိပုတ္တရာကတရားဟောတော့မိစ္ဆာအယူကနေတမ္မာအယူပြောင်းသွားတယ်ဟုတ်လားဒီတော့မင်းတို့မိဘယေຊုသိတယ်ဆိုတာပညာဉာဏ်ကြီးမားလေမိဘယေຊုသိလေဒါဘုရားရှင်နဲ့တာတိပုတ္တရာကဲမင်းတို့မင်းဝင်တိပိဋကဆရာတော်ကြီးလူတန်းသိတယ်မို့လားအဲသူကလည်းမိဘယေຊုဘလောက်သိတယ်လဲတိပိဋကတွေဘာတွေအောင်တော့သူ့ရဲ့မေတော်ကြီးကိုသူ့နေထိုင်တဲ့မင်းငွန်းဓမ္မနာရတိုက်ခေါ်ထားတယ်ကျောင်းလေးဆောက်ဇာလေးဆောက်ပေါ့ကွာအဲ့ဒီမှာထားရတယ်မေတော်ကြီးဒီမှာနေတရားအားထုတ်နေဒီစာဝတ်နေတဲ့ဦးစင်ကအကုန်တာဝန်ယူမယ်ပေါ့ကွာအဲ့ဒါလိုပြောထားတော့မေတော်ကြီးကအဲ့ဒီဇာလေးမှာနေတယ်နှစ်သုံးနှစ်ကြာတော့သူကပြင်းလာတယ်ပြင်းလာတော့သူ့မိခင်ကြီးပြောတယ်ဥစဉ်တပည့်တော်ဒီမနေရင်မူရွာပဲနေနေဟုတ်လား
เอาลูกหลงตัวลูกอเมจีลูกขอแม่ปุกกว่าเลยไม่ใช่กว่าหรอล่ะอเมลูกขอแม่ปุกกว่าเลยไม่ใช่ทีรออฟ้าจีนี่ตัวอเมจีขอแม่ปุกกว่าไม่ใช่หรอ तू เปลี่ยนน่ะบ่กว่าหรอล่ะเปลี่ยนเนาะตะบี้รอยัวเว้เปลี่ยนนี่มั้ยอุเซนทีรอเมงวนดิปิฎกเสียรอบยาจีก็ไอ้เมรอจียัวเปลี่ยนนี่ยินอุเซนก็ยัวโหไล่พี่รอไอ้ซอกไปมั้ยหรอล่ะเมรอจีเปียวหยานี่အဲ့လိုပြောပြီးတော့ရွာမှာအိမ်ဆောက်မိကျဆိုကြပါတော့ကွာအဲ့တော့အိမ်ဆောက်တော့ကိုသူ့ညီကမောင်တန်နဲ့မြို့မှာနေတယ်မြင်းညာမြို့မှာနေတယ်မောင်တန်ကိုသူကသွားပြောတယ်ငါညီမေတော်ကြီးကကြောင်းခေါ်ထားတာမပြောဘူးတဲ့ဗျာရွာမှာနေခြင်းတည်းဒီတော့ငါအမေရွာမှာအိမ်ဆောက်ပေးမှာမင်းလည်းကွာစီဝါကြီးဖြစ်သားပဲအမေအမေတဲ့အိမ်ဆောက်တယ်တဲ့မင်းထဲ့ပါလားကွာအဲ့လိုပြောတော့မောင်တန်ကဘာပြောလဲဆိုတော့ဥစဉ်ကသားသမီးမရှိဘူးတဲ့ဟုတ်လားဟုတ်လားတပည့်တော်ကသားတွေသမီးတွေနဲ့တဲ့ဒီတော့ဥစဉ်တပည့်တော်ငွေ300တော့ထက်လိုက်မယ်ဆိုတော့300ပဲထည့်ကြတယ်ကွာဟုတ်လားအဲ့ဒီတုန်းကဆောက်အိတ်ကငွေ9000လောက်ကုန်တယ်မင်းတို့က9000ဘလောက်ဖြစ်လောက်လို့လဲလို့မထင်နဲ့အဲ့ဒီမင်းကြီးဆရာတော်ဘုရားကြီးသူ့မယ်တော်ကြီးအိမ်ဆောက်ပေးတုန်းကရွှေတကြသားမှ200ပဲရှိတယ်ကွာဟုတ်လားไก่เมชวยจะตัดเนี่ยแล้ว9000เนี่ยชวยเวด้าเนี่ยมึงก็บลาซ้าหลอกยามนะ1000ဆိုတော့မင်းငါးကြတမ်းမရဘူးလားဟမ်ခွန်ငါးလေး35လောက်လောက်ရမလဲ35ကြတာတော့မရဘူးလားအဲမင်းတို့သူတို့ကခစ်လူငယ်တွေกว่าငွေတန်ဖို့သူတို့သိမ့်မသိတော့ဘူးဟုတ်လားအေးအဲ့ဒီတော့ငါชวยจะตัดมาဗမာပြည်มา200ပဲရှိတယ်ဟုတ်လားအဲ့တော့9000ကုန်ဆောက်ပေးတယ်ဆိုတော့အိမ်ဘလောက်ကောင်းမယ်ဆိုတာစဉ်းစားကြည့်ဟုတ်လားအေးအဲ့ဒီအိမ်ဆောက်ပေးပြီးတော့အသက်တန်းနေရတော့သေသောအောင်ဆိုတော့ကွာဒီကတော့မင်းကြီးဆရာတော်ကြီးကအာတုပါချရအောင်ပေါ့သူ့ညီလှမ်းခေါ်တယ်ငါငါညီလားအမေတော့သေပြီအာတုပါချရအောင်ဒီတော့သူ့ညီကမြို့ကပြန်လာပြီးတော့အမေရဲ့အလောင်းသားမှာထိုင်ပြီးတော့ငိုကြတဲ့ကွာဟုတ်လားငိုတော့မင်းကြီးဆရာတော်ကြီးကငိုကွာမိဘတာဝန်မကြည်တဲ့ကောင်ကြီးဟုတ်လားသူကအဲ့ဒီမှာပြောတာဟုတ်လားမင်းအမိအတွက်အိမ်ဆောက်တော့မင်းငွေ300တဲ့ထည့်တယ်ကွာဟုတ်လားတွက်ကတာမဟုတ်ဘူးကွာသိနေခြင်းလို့မိဘဆိုတာအသက်ရှင်တော့ပြုစုပါသေမငိုတာအပေါ်ပါပဲဟုတ်လားအဲ့ဒါသိနေခြင်းလို့မင်းငွေဇာတ်ကငိုကွာမင်းတို့မိဘတာဝန်မကြည်တဲ့ကောင်တွေတို့ကတာဝန်ကြည်တယ်ကွာငိုစရာမလိုဘူးဟုတ်လားသူညီကိုအဲ့လိုဆုံးမတယ်တဲ့ဆရာတော်ကြီးကသူကိုယ်တိုင်ငါပြောသွားတာဟုတ်လားအဲဒီမိဘကိုအသက်ရှင်တော့ပြုစုရတယ်ဆိုတာသိစေခြင်းလို့မို့ဟုတ်လားကဲမင်းကဆရာတော်ကြီးကပညာဉာဏ်ကြီးမတော့မိဘကျေးဇူးမသိဘူးလားအဲမတ်တာမင်းတို့လူငယ်တွေမိဘကျေးဇူးဆိုတာပညာဉာဏ်ကြီးမလေသိပြီနော်ဒါလောကုတ္တရာပညာကြီးမတဲ့ပုဂ္ဂိုလ်တွေငါလောကီပညာကြီးမတဲ့ပုဂ္ဂိုလ်တွေပြောမယ်မင်းတို့ဘုကျော်အောင်ဆန်းလူတိုင်းမသိဘူးလားအဲသူကပညာလည်းမကြီးဘူးလားကြီးတယ်ဘုကျော်အောင်ဆန်းမင်းတို့ကစာအများကြီးဖတ်တယ်ဟုတ်လားဗမာပြည်မှာစာအဖတ်ဆုံးလူနှစ်ယောက်ဘုကျော်အောင်ဆန်းနဲ့ဦးတန်ပါဟုတ်လားသူတို့နှစ်ယောက်ကစာအဖတ်ဆုံးနော်အေးအဲ့ဒီဘုကျော်အောင်ဆန်းကလောကီပညာဉာဏ်ကြီးမတယ်ယာတို့လည်းမကြီးဘူးလားအေးကြီးတော့မိဘကျေးဇူးဘယ်လောက်ကြီးလဲဒီနေ့မှသူကဗမာပြည် 11 သွားဖို့ခྱི་ကြုံလာတယ်ကြုံလာတော့ဗုဒ္ဓံကသူ့ရဲ့ကိုရဲ့ယာကြီးပြီးအေးပေါ့ကွာဟုတ်လားဗုဒ္ဓံကဘုံချုပ်ကျွန်တော်တို့ဗမာပြည် 11 သွားရမယ်ကျွန်တော်လေရင်စီစဉ်ထားတယ်ဒီတော့ဘုံချုပ်ကဟာဗုဒ္ဓံကမင်းလေရင်နဲ့မစီစဉ်နဲ့ကွာလေရင်နဲ့ဆိုနတ်မောက်မရောက်ဘူးငါနတ်မောက်ဝင်နေတယ်ကွာမင်းကားနဲ့စီစဉ်မှာကွာနတ်မောက်ဝင်မင်းကအမေကိုခရော့ချင်ပါတယ်အဲ့လိုပြောတော့ဗုဒ္ဓံကကားနဲ့စီစဉ်ပေးတယ်အခုလိုကားတွေမကောင်းပါဘူးဘုံကကားတွေကဟုတ်လားဟိုဂျက်ကားလေးနေမှာပေါ့ဟုတ်လားအေးအဲ့လိုကားလေးစီစဉ်ပေးဒီတော့နတ်မောက်ရောက်တော့သူ့အမေကိုဝင်ကြော့တော်စုကိုဝင်ကြော့ပြီးတော့အမေကျွန်တော်နဲ့ရန်ကုန်လိုက်နေရင်နေဒီနတ်မောက်မှာနေရင်လည်းပဲကျွန်တော်ကစားဝတ်နေရအကုန်တာဝန်ယူမယ်အဲ့လိုဘုရားကသူ့အမေတော်စုကိုပြောတယ်တဲ့ကဲအဋ္ဌညာလည်းရှိပညာညာလည်းကြီးမားယာဉ်လည်းကြီးမားတော့မိဘကျေးဇူးမတည်ဘူးလားအဲ့နောက်ကုလသမဂအတွုံဝင်ကြဦးသံကဲမင်းတို့လူတိုင်းလူတိုင်းသိတယ်မို့လားအဲသူကလည်းဘလောက်မင်းဒီမိဘကျေးဇူးသိတော့သူကကုလသမဂအတွုံဝင်ကြလို့နေတော့သူကဒီနယူးယောက်မှာနေရတယ်ပေါ့ကွာဟုတ်လားတနည်းတော့သူကဗမာပြည်ပြန်လာတယ်အဲသားပြန်လာတယ်ဆိုတော့သူ့မိကဒေါ်နန်းတောင်ဟုတ်လားသူကလေရင်ဝင်ဆင်းကျိုးတယ်
อุตังก็เลยเลมองก็ซึ้งเนี่ยอมีณีก้องยะล่ะลูกเมยပြီးတော့ဝှစ်ချတယ်အဲ့ဒီဝှစ်ချနေတဲ့ပုံကြီးအဲ့ဒီတော့မင်းတို့တင်းစားလေးထဲမှာမျက်နှာဖုံးကပါတယ်ဟုတ်လားအဲနောက်သူကอุตังก็อมีကျွန်တော်เนี่ยอเมริกันไลท์နေရင်လည်းနေဗမာပြည်နေလည်းပဲစာဝတ်နေရကျွန်တော်အကုန်တာဝန်ယူမယ်อุตังก็เลยเว้ตุ้มเมโกเอ้ดรุပြောတယ်တဲ့แกปัญญาญาณจีนมาတော့มีบาเยซูไม่ติดหูล่ะเอ้ดาใบแม้อุตังก็อยินดีดาว่ะหุล่ะดอนั้นตองก็นอกมาดีดาเนาะอุตังดีတော့กูมนุตระนกงตินอคานะมาดอนั้นตองโกไดลาเด้หุล่ะเอ้ดว่าแม้ตระนกงตินน่ะก็งาตินน่ะว่ะเสียรอก็ดอนั้นท้ายนี่ล่ะดีอยู่แล้วတော့ไม่ซวยเสียรออยู่ก็ตระนกงตินเนี่ยบ่กว่าဟုတ်လားအေးငါကဥစဉ်လေးဆိုရပါသူเนาะဒါမှမဟုတ်ငါကအသက်30ကျော်40လောက်ရှိပါပြီဟုတ်လား40တောင်ကျော်ပါဝင်မယ်เนาะအေးအဲ့ဒီမှာငါကလည်းရန်ကုန်ခဏရောက်နေလို့ပါဟုတ်လားရန်ကုန်ခဏရောက်နေတော့ငါနဲ့ဆရာတော်ကြီးကိုသူတို့ဥဒ္ဒံသာဗနာပင့်နေပေါ့ကွာဟုတ်လားအဲပင့်လို့ဘုံငါကိုလည်းဒီတဏကုန်နေတာမေကဒီပါဒီပါပြီးတော့ပြူတာအေးဥဒ္ဒံကလည်းပဲပညာဉာဏ်ကြီးမားတော့မိဘကျေးဇူးမသိဘူးလားအဲ့တိတယ်ဒါကြောင့်မင်းတို့မိဘကျေးဇူးသလားပညာဉာဏ်ကြီးမားလေတိလေကွာဟုတ်လားခုနကကစောစောကပြောတရားကြီးဒါလည်းဒါသိရဒါလည်းဒါဥဒုကသူလည်းမိဘကျေးဇူးတိတယ်ဒါပေမဲ့သူကအရွယ်နောက်မှတိတယ်ဟုတ်လားသူ့မိကိုပြုစုလုပ်ပြမယ်ဆိုပြီးတော့ရန်ကုန်ခေါ်လိုက်တယ်တဲ့ရန်ကုန်ခေါ်ပြီးတော့သူ့အိမ်မှာခုနှစ်ရက်တည်းပဲနေရတယ်အမေကတေးသွားတယ်တဲ့ဟုတ်လားဒါကြောင့်ဗျာတဲ့တပည့်တော်အမေကိုအားရအောင်မပြုစုလဲရဘူးတဲ့အခုကလူငယ်တွေတပြည့်တော်လိုကြီးမှနောင်တမရပါစေနဲ့ဆိုတဲ့ရည်ရွယ်ချက်နဲ့တပြည့်တော်ဟာဒီမိဘကျေးဇူးသိစေခြင်းလို့ဗမာပြည်ဒီလို့အမေနေ့လို့ဖြစ်ပေါ်အောင်တပြည့်တော်ကြိုးစားပါတယ်ဖရာတဲ့အဲသူကတော့မိဘကျေးဇူးသိတာကနှောင့်သွားတယ်အချိန်နှောင့်သွားတယ်ဒီတော့မင်းတို့လူငယ်တွေအချိန်မနှောင့်မီမိဘကိုအသက်တင်ရရှိသေးတဲ့မိဘကိုစိတ်ချမ်းသာအောင်ထားဖို့အရေးကြီးတယ်ကြီးသလားမကြီးဘူးလားကြီးတယ်အခုတော့မင်းတို့ကအမေကတည်သွားပြီအဖေကျန်းနေတယ်အဲ့ဒီအဖေစီအမွေတောင်းတယ်ရှိသလားမရှိဘူးလားဗမာပြည်တော့ရှိတာပဲကွာဟုတ်လားအေးဒီအဖေတည်သွားပြီကျန်းနေတဲ့အမေစီအမွေတောင်းတယ်ဒါတွေရှိသလားမရှိဘူးလားရှိတယ်မင်းတို့သားသမီးတွေအဲ့ဒါလိုမိဘကိုစိတ်ဆင်းရဲအောင်မလုပ်ပါနဲ့ဟုတ်လားမိဘလှုပ်ကြွေးကြွေးဟောင်းပေးစိတ်အေးကြပါရာဆိုတဲ့အတိုင်းမိဘကတို့ဘုံမှာတင်းနေတဲ့ကြွေးတွေရှိတယ်အဲ့ဒီကြွေးတွေဆတ်မယ်လို့မင်းတို့လူငယ်တွေစိတ်ထဲမှာတဏှိတံချတာပါအကင်လိုက်ဆိုမိဘလှုပ်ကြွေးကြွေးဟောင်းပေးစိတ်အေးကြစေရာဆိုဟစ်သုံးခေါက်ကဲငါတနာယီဟောမယ်ဆိုတဲ့ဟောကြီးအခုတနာယီနဲ့10မိနစ်တာရှိသွားပြီဟုတ်လားအေးဒီတော့တရားဝဲသိရအောင်ဤသို့သရဏဂုံသုံးပါးနဲ့တကဝငါးပါးသောသီလတော်များကိုကျင့်သုံးခံယူဆောက်တည်ရာချင်းတူသောသီလကုသိုလ်ကံသရဏသောမတဗမာတုဘောဓကတုတ်တန်းနဲ့ကေတာရဇတရားတော်ကိုကြားနာရာချင်းတူသောဓမ္မတမနာကုသိုလ်ကံသရဏဤသို့ပေါင်းစုအားများများသောကမုဒ္ဒနာသရဏတို့ကြောင့်ဒုံမေတ္တနဂရကမအပေါင်းတို့သည်အတ္တနောမိမိဒါနာနေတ္တန၌ဥပ္ပန္နံဖြစ်ပေါ်၍နေသောကုသလံဒါနသီလဘာဝနာဆိုတဲ့ကုသိုလ်တရားကိုဝိပါဒိတဝအနိစ္စဒုက္ခအနတ္တဝိပဿနာသင်္ဃာရှုနိုင်ကြကုန်သည်ဖြစ်၍အနုတ္တရအတုမရှိသောမုဋ္ဌိဒုက္ခရာတဘူချမ်းသာကိုသိစီကရောတာကိုစီကိုငါမျက်မှောက်ပြုနိုင်ကြပါစေကုန်တည်းအဲတရားဝင်သိညာတို့မင်းတို့တရားထိုင်နေကြအတိုင်းထိုင်ညာဟုတ်လားဘာလို့တော့ရအောင်မှာပေါ့ကွာ7 15မိနစ်တော့ရတယ်မလားဟမ်အခုမှ9နိုင်မထိုးသေးဘူးမလားအင်းကဲအမေတာဒါလာရှိကြအဲ့